ဒီနေ့ဒါနာရဏိမထနာယ93ခုကုသဂုံဓာတိကျောစနာယေမိညာကျန်ကုန်တိုင်းဒေတာကြီးမြောက်ဥပလာပေါင်းညွနေညွနေတန်ခါနာယကဆရာရင်းညာကြီးမူပြီးတော့ညွနေဒါနာတို့ကအစင်းနဲ့ညွနေဥပဒကဖို့လိုမှာဥစီကျင်းပါလေပထမအခြင်းညာ ညာဥက္ကလာပညုနေတံဆေညာသုတ္တယဝေဓမ္မတေနမဒီနေ့ညာဒီတကောင်ကြောင်းမှုကိုဓမ္မဒါနဥစ္စာရှိကြတဲ့ကျွန်တော်တို့မိဘနဲ့ရှိကြသောပေါင်းရင်းဥကျော်သိဤမြင့်ဤတုံညံ့တော်အာရှင်ရှိတဲ့ကျန်ရစ်သူမြင့်မြတ်တရှိဥလတ်ကြီးတော်ဤတွင်ဖေယံဝေဒီမိသားရှိ ဥလတ်ဘုံတော်ဤလေးအောင်ချမ်းသာမိသားရှိဘုံရာဆရာမုံမိသားရှိနဲ့ဥတော်မြတ်တော်ဘုံပင်အောင်မိသားရှိသူကျော်သင်တော်ဝင်းမိနေတာမုံမျိုးစုံနဲ့ကုံမျိုးစုံရောင်းဝယ်ခြင်းမိသားရှိဝိဇာရှိရှင်များဖြစ်ကြတဲ့ပြဇာမန္တန်ဆန်းစီရောင်းဝယ်ခြင်းနဲ့ရမင်းပြဇာတိဥတိမုံနဲ့မုံမျိုးစုံရောင်းဝယ်ခြင်း မန္တထုရှင်တန်တန်လေးလံသောက်ကြံပတ်ဆွမ်းလောင်းတဲ့ဒီသားရှင်များရဲ့ပေါင်းစုပြီးတော့ကြွအပ်တဲ့ကုသိုလ်ကောင်းမှုကိုအကြောင်းပြုပြီးတော့ဒီနေ့ဒေသပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူခြင်းကိုခွင့်ရကြပါလေ။ဒီစဉ်ကိုလည်းမြတ်စွာဘုရားရဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါလေ။ ဒီတော့ဒေသပေါင်းတော်ကောင်းတို့ကိုဦးဇင်းတို့မင်းညာတော်မှာပြောခဲ့တဲ့ဒီနေ့ညာရှင်ရထပါလာရဲ့အကြောင်းဟုတ်လားမှန်ပါဗျာရှင်ရထပါလာမကြီးရဲ့အကြောင်းကိုဦးဇင်းတို့မြစ္စည်းမမိခင်မြစ္စည်းမတဏ္ဍာပါဠိတော်မှာရထပါလာတုတ်တန်ဆိုပြီးတော့ ရှင်ရထပါဠိရဲ့ယဟန်ပြုခဲ့ခြင်းရဲ့အကြောင်းတရားကောရမြေကြီးကယဟန်ဘာကြောင့်ပြုလာလဲလို့မေးလို့ရှင်ရထပါဠိကမြတ်စွာဘုရားရဲ့ဓမ္မဒေတာတရားအချင်း၄မျိုးကိုသိလို့မြင်လို့ကြားလို့အဲ့ဒီတရား၄မျိုးရဲ့အစွမ်းတတိရဲ့သူယဟန်ပြုခဲ့တယ်ဆိုတဲ့အကြောင်း ရှင်ရထပါဠိကိုပဲအကြောင်းပြုပြီးတော့ဟောခဲ့တဲ့ရထပါဠိသုတ္တံတဲ့ဒီလိုအဲ့ဒါကိုဒေသပေါင်းသူတော်ကောင်းတို့ဒီနေ့ညမနေ့ညကရှင်ရာဟုတ်လားဒီနေ့ရှင်ရထပါဠိအဲ့ဒါကိုဦးဇင်းတို့ရထပါဠိသုတ္တံလို့ပဲရိုးရိုးလေးတရားကောင်းစဉ်တက်ပြီးတော့ဒီနေ့ညတဏှာကြီးဆန်းကားပြီးတော့ခန့်ရအရှင်ပြီးတော့နာယူခြင်းညမတားကြရအောင် တရားမဟုတ်လေးခင်မှာမြတ်စွာဘုရားကိုရှိခိုးပူဇော်ပြုကြအောင်ဆိုတရားတော်ဘုမဟောကြားသည်ခင်မနာကြသည်ခင်မှာတရားတော်အလုံးမဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောင်းရဲ့ဤတန်ဤခြင်းဖြစ်တော်မူတဲ့မဟာကရုဏာကိုဤစေအပြာလုံးစုံကိုတည်တော်မူမြင်တော်မူတဲ့သက်ရဲ့ယုတ္တဉာဏ်ဤဟုသောပညာကို โธมหากรุณาโกปัญญาโกนปังสงฆ์ผู้ภิกขุโนผู้พระเจ้าของเราเนี่ยผู้อยู่ในเมียนรู้สิผู้ปูจองจาองค์สุอารมณ์ตะอุปริจีท่านน่ะกรุณาปิตละหะเนยะปัญญาปิโสตะวิเหตะโมหะธรรมาตะเนรมระโลกะกะโรติทุกขะตังตะติวิมุตตัง กรุณาปิตละหะเนยะมหากรุณาโรภิญญะโสสิเลโลเลสิโยมุวาวิทะโตปัญญาปิโสตังวิเหตะโมหะธรรมะอรหันตมะจีหุโตอะยังอะลิเพียงวิสาจีหุโตไม่มองโมเปขวารุวิทะโตปัญญะระมระโลกะกะโร ลุณะเจมาตัตตวะอนันตะโรหิจาวจีตันตุปะลีกะโลปิยะตะสุริโตเสยะตะเคนะผิดโตมุวาวิทะโต
Jadi wimodan jiwa menutan diriannya Bika Indonesia lahnya singa dan tangga di rumah di Tutup singkin udah muli jatuh Tugetan tetap aduwa jumnya jauh rumah Lega kau mulan yesyurah buah bi jatuh Kudang bisa lihat tiangnya kuda potingan Beranya kebuk cetak jenen bingin Bika pesen kurangnya jiwa เมียเดียวกูเดียวนะบุกุโกสุติยะปรมามุโยมนันจะชี้จะบาลพระฤาดูดีโอนิวนามากายวจีมโนชีโตมีดอระปนามาชีเตกวายุจูเลสโมกาชิโกุญญปาอิเนสวาพยา ปัญญาปัญญาปัญญาเนี่ยเรียนรู้สักเดือนปีโน้นนายยุคจีนุจันยาอ๋อเรียนรู้ปัญญาปัญญาเนาะเรื่องส่วนใหญ่เรียนรู้ปัญญาเนาะเป็นรู้จักอย่างนี้หมดจังจีนปีโน้นมาตั้งแต่เกิดมาเลยสูรุษีเนี่ยข้าวบ้านเมียเชนคนเมียแต่ข้าวบ้านเมียส่วนเชนยันปีโน้นชงละกุฏิกันนี่กู เอ็มดันจีเจซีก้าเลยจ้าจีเจียเย่ที่นี่ก็โตจีคุยเป็นเรื่องมาเยสวาเทียเป็นต้นเลยเอ็ดรู้กันเองต้นเนาะเยสวาเทียเย่คนเราจีรุโดยฮะอารมณ์ดูเนียนนามะมาสั่งใจอะไรตากิวเมมาพิจารณาเลยกรมาบูดาสุเลกุกุฮะระหันสุเลกุเนจีจงนมุเล มาเก่าในที่เราเตรียมหรือสิ่งที่ยึดจีนนู้นว่ามีสิ่งนี้แต่มาทางโลกเราสุดท้ายก็ไม่พิจารณาไม่ตีเลยเตรียมอะไรเลยเรื่องว่ามีสิ่งนี้แต่สั่งสิ่งเดียวเช่นมาส่งในในเนื้อส่วนเตรียมเย่กงจีสุริยาดูจารีมาเจียนนั่นเองแต่ที่เราต้องมาคุยกันในโบมาสิ่งที่เรามาบอกเราเรื่องนี้เนื้อส่วนเตรียมสิ่งที่เราอยากไปเราพูดยาวจะเตรียมนานจะ เอ็งรู้เตียงนั่นใช่ไหมไปยึดกันใช่ไหมไอ้ที่ตรงนั้นก็จีกันนี่กงนะเอ็งเป็นชาวนาเพียงวันเลยแต่ที่นี่จะดูดีลงมารัฐบาลสุนทรภัยนะเอ็งรู้รัฐบาลนะเชียงฮุลันเนี่ยสุพรรณเพชรพวกเขาละเอ็งรู้รัฐบาลอยู่กันได้ยังสอบเพียงเดียร์เราอยู่ตุนนาใจเราดูเส้นทางไปสุด เดี๋ยวเชิญคุณมาที่เดียร์เราดีฮะลูกวันเนี่ยเจ้าต้องไปสู้ดูสิลงวันตั้งเช่นชื่อเสียงเจ้าต้องบุกมาเลยมาบุกได้ดอกมาโลกยังอับเชี่ยวยังยืมไปเลยดีเดียร์เลยชื่อเสียงตั้งเช่นของชื่อเสียงเจ้าต้องไปสู้ดีเลยเดี๋ยวสวัสดีเดี๋ยวเชิญเราสมบูรณ์ขันดีเลยเดี๋ยวดีเลยยังยืมคนไปมาต้องมาเอริโกต้องมาเราเนี่ยสวัสดีละ ที่เงี้ยบ้านเงี้ยยืดเส้นเราอะคนไม่จูเลยตาต้องยิ้มรู้ยังจูเปลี่ยนรู้ไม่เชื่อกูแต่เนี่ยเต็มที่บ้านเลยอะคนจูเลยนะไม่ได้ไม่ได้มาบ้านเราเนี่ยยืดเลยที่บ้านเราเนาะคนไม่จูมาบุกเนี่ยคนไม่ต้องเนี่ยที่บ้านบุกเนี่ยที่เอ็ดดูเส้นก็ไม่รู้คนต้องยิ้มรู้ที่บ้านเราที่เนี่ยไม่รู้คนต้องเลยคนต้องเราที่บ้านเราจะอุ้ยเราตาสุดอ่ะเชื่อ ไม่รู้ละคุยยังยังอ่ะแต่เสียงยังเนี่ยเชื่อว่าผมไม่รู้นี่เนี่ยมาจากที่ไหนมาเป็นไหนบุคคลนะแต่เราดีกว่าเลยนะที่เราดีกว่าเลยติดเชื้อมาแล้วสิบวันไม่ยังจุดตัวเราดูดูเนี่ยไม่มาเลยยังจุดมาไม่ได้มาเป็นเราแล้วนะบาร์ลามีความต่างนะยี่ยี่หัวอาสาเช็ดดีเลยเอ็ดเดียร์เบี้ยเงินตัวละก้าว ยังอับเชิดตัวแล้วก็คู่กูยังเล่นยังอับเชิดเช่นยังอับเชิดเช่นไปสิไอ้เรื่องยี่ยี่หัวก็สามเชิดไปแล้วไอ้เนาะยี่เงี้ยบ้างยี่ยี่หัวเช่นโน้มน้อมมันนะบอกมาได้ตอนนั้นที่เราบอกว่าเราพูดเราต้องมีจุดเดียวรูปว่ามันนี่มาแต่อุลีเราตามหมดแต่ลงเนี่ยเราเยสีหัวรูปสองเชิดก็ดูเป็นมาตามหมดเยสีเอาละเราขนาดนู้นเป็นรูปน้อมมันมาไม่ยากหรอกแต่เราอาศัยเชิดไปแล้วไอ้เนาะ
ခုနှစ်ရက်အစာ14လက်ချက်ကမနေ့ကဦးဇင်းကအစာခုနှစ်လက်လို့ပြောလိုက်နေတယ်ဒီနေ့နော်ဒီနေ့မှာပါဒီဒီချာချာပြန်ကြည့်ရောခုနှစ်ရက်ပြီးအစာ14လက်ချက်ပြီးတော့အဲ့ဒါလို့သူရဟန်းပြုချင်တာအဲ့ဒါလို့သူကသူရဲ့စိတ်ဆန္ဒကိုပေါ်လို့အောင်ပြန်လာအဲ့ဒီမှာဒီကနေ့မှာကတို့သားလို့မရဘူးဆိုပြီးတော့တကယ်ချင်းတွေကိုခေါ်ပြီးတော့ဒါခိုင်းတယ်တကယ်ချင်းတွေကလည်းမရဘူးမရလို့အဲ့ဒီတကယ်ချင
ဒီကနေ့ကတော့မှာလည်းမရတော့တကယ်ကြီးကဒီပါနဲ့ပါလို့ပါပြောလို့ဆိုတော့ကုကြီးတို့တော်ကြီးတို့ရဟန်းကြီးကိုပေးလိုက်တာကမှတဖန်ပြန်ပြီးတော့ညံ့အောင်နေတဲ့ဒီတိုင်းရဟန်းကြီးကိုမပေးရင်သေဖို့ပဲရှိတယ်ဒါကြောင့်သူ့ကိုရဟန်းကြီးကိုပေးလိုက်ပါဆိုတော့မှာမိပါလေနော်ရဟန်းကြီးကိုပေးခဲ့ ရဟန်းဘဝရဟန်းကိုအတွက်ချက်မင်းဆက်လေးနဲ့အငတ်ခံခဲ့တာအဲ့ဒါကဘောတိရှိမှာသူ့ကိုတဏ္ဍပတ္တိစိတ္တယုံကြည်မှုနဲ့ရဟန်းပြုရတဲ့မျိုးကောင်းသားနေနေမှာအိတရရချင်းတဲ့အကြောင်းပြန်ဖြစ်လာတာဟုတ်လားအဲ့ဒီတော့လည်းသူမြတ်စွာဘုရားကြီးရအာရိပါတိကိုကျမ်းမာကြီးဒီပါတိကောင်းပြီဆိုတော့မှဘုရားကြီးသွားလာတော့ဗျာအဲ့ဒါလည်းမြတ်စွာဘုရားကြီးကြောင့်တော့ ကျွတ်တော်မြတ်ကသူ့ကိုရဟန်းကြီးပေးလို့ပြောကြပါဆိုဘုရားရဲ့တော်တော်ပါကသူလိုက်သွားပြီးပါလေကိုချစ်တာတဲ့ကဘုရားချက်သွားပြီအဲ့ဒီလိုတဲ့တရားတွေရှင်းသုံးပြီးတော့နေလိုက်တာသူအချင်းအနည်းငယ်အချင်းအနည်းငယ်မှာပဲအတော်ကုန်ခံလို့ရဟန်းလာဖြစ်တယ်အဲ့ဒါမိမာတွေကိုပြန်ပြီးတော့မရောက်လိုက်တာဘလောက်ကြာသွားလို့ဆိုတော့ဆယ်နှစ်နှစ်ကြာသွားတယ်အဲ့ဒါသူကမိမာတွေကလည်းရဟန်းကြီးကိုရမှုတဲ့သူဝန
ပြီးတော့တွေ့ပါမယ်ဆိုပြီးတော့မိဘတွေရဲ့ပြုမြင့်ကိုဒုက္ခနဲ့ပေါ့လေအဲ့လိုတတိပေးခဲ့တာအဲ့ဒါဆက်တဲ့ညစ်ပြီးတော့မှာပဲသူမြတ်စွာဘုရားကိုရှောက်တယ်ရှင်ဗျာတတိတော့မိဘတစ်ပါးတွေကိုပြန်ပြီးတော့တွေ့ပြရစီတွေ့ပြရစီဇာတိကျကျကိုပြန်ကိုကြည့်ပါမြတ်စွာဘုရားကိုတောင်းပါတော့မြတ်စွာဘုရားကဘာအန္တရာယ်မှကြာရောက်เสียအကြောင်းရှိဘူးအတော်ကိုယ်ခံရဟန္တာဖြစ်ပြီးသားဆိုတော့ စိတ်ချရတဲ့အတွက်ကြောင့်မိဘရဲ့ခံကိုပြန်ခွင့်ပြုအဲ့ဒီတော့မိဘရဲ့ခံပြန်တယ်ကျွန်တော်တို့ဘယ်မှာလဲလုံးလို့ဆိုတော့မိဘအိမ်ကိုတက်မတော်ဘူးကောလရမင်းကြီးရဲ့မိတ္တရှိကဥယျာဉ်ဆိုတာရှိတယ်အဲ့ဒီဥယျာဉ်ထဲမှာတက်တယ်တဲ့အောင်သူတရင်တုံးတယ်နောက်နေ့မနေ့တော့ပြီဆိုတော့ငငလေးရေပြီးကလေးတွေနေပြီးတော့ဆုံးခံကြတယ်ဘယ်ကြွားလဲဆိုတော့မိဘတို့ရဲ့အိမ်ကိုကြွား အဲ့ဒီလိုကြွတော့တူရဖာကြီးဖြစ်တဲ့ပစ္စည်းကတကားမဟုတ်ခုနှစ်ခုပုံတတိုင်းခုနှစ်ထက်ရဲ့အလဲဥဒတိုင်းနဲ့မှာကလျာဏီဘုရားထိုင်ပြီးတော့စေဘုံကိုပွားရချပြီးတော့ဆက်တံတွေရဲ့ခေါင်းကြီးချင်းကိုတူခမ်းနေတာဟုတ်လားဒီအဲ့ဒီရဲ့ရှင်ရတ္တဘာသာကတိကလေးတွေပြီးတော့ညတော်လေးချပြီးတော့ဆုံးခံတာအဲ့ဒါကိုမြင်တော့ဒကာကြီးကသူ့ပါမသိဘူးဝဲနေတာနဲ့စနစ်နဲ့ရှိပြီ အဲ့ဒီကသူ့စိတ်ထဲကစိတ်နာနေတာရဟန်းနေ။ငါရဲ့တကူကြီးသောသားလေးကိုဘယ်လိုရဲ့ရှင်ဝင်နေတာလဲ။ဒီရဟန်းတွေဆွဲထုတ်သွားတာဘယ်လိုမှမကျေနပ်နိုင်ဘူး။အဲ့ဒါနဲ့ဘာပြောလဲဆိုတော့ဟောဒီကူကြီးရုပ်တွေကဘာမြတ်တစ်ချက်ဒုနေတာရဟန်းချင်နေလို့လာနေတာပဲ။ဘယ်လိုရဲ့ကူကြီးသောသားလေးကိုသင်လိုပဲဆွဲထုတ်သွားတာလည်းမဟုတ်ဘူး။မကျေမနှက်နဲ့အဲ့ဒါလို ဆေးကြီးတဲ့ဇာတ်ကြီးရဲ့ဇာတ်ကိုကြောတာအဲ့ဒီကိုကြောတော့ဆရာသမလာကဆောင်းမြန်းကြတာလို့ဆိုပြီးခင်ပါတယ်ရဲ့အိမ်ကိုလာတာဆောင်းမရတဲ့နဲ့အစေလေးခံရတယ်အဲ့ဒါနဲ့သူပြန်ပြီးတော့လက်ထွက်သွားပါခင်ကြီးကလည်းသူသားမသိဘူးအဲ့ဒါနဲ့ခန္ဓာလေးရောက်တော့အဲ့ဒီအိမ်ကြီးပေါ်ကနေပြီးတော့ကြုံမတင်ရမထဘာသာတို့ရဲ့အမျိုးလူနေတဲ့အိမ်မှာခိုင်းရှည်တဲ့ကြုံမကြီးတရားက ตู้นี่เนี่ยมยอมหมดอตู้นี่ซ้าลงไม่ผิดจ้ะเลยมยอมหมดอตู้นี่ยุคนี้ก็อ้ายกุมมาต้อนไปแล้วต้นเมย์เลยสุดทีแล้วไอ้มยอมหมดอตู้นี่ก็ค่อยๆเลยมาเฉ็ดไปแล้วตัวมันได้ยิ้มแป้ถั่วแล้วไอ้ฌานรัฐตาลานเนี่ยตั้งตื่นตื่นได้ครั้งเนี่ยก็ฌานรัฐตาลานอมีเนี่ยไอ้หมกนี่ก็ต้องขึ้นมาสมมุติสิเนี่ยงาตะไบเทพกูล่ะเฉ็ดไป ต้นเย็นแม่ส้นเย็นแม่ยาลีกูอุทุขันเอาแน่ถูกล่ะ
ဒါကြောင့်နှုတ်ပြက်ပြီးတော့သုံးပြက်မှာဆိုလို့ရှိရင်သတ္တဝိတွေကိုထည့်လိုက်ပါအဲ့ဒါနဲ့အဲ့ဒီဓမ္မကြီးကလည်းအဲ့ဒီပုံသူတွေကိုအရှင်မြတ်ရဲ့တိကျဲကိုလောင်းထည့်တော့လောင်းထည့်ရင်လည်းလက်ပြေခြေရောပြင်ခဲ့နိုင်လို့တိတိကျကျရှိတယ်အေးမတို့ရဲ့အချက်ပါလေးပါလားမှတ်မိသွားတာအဲ့ဒီမှာအဲ့ဒီမှာသူအများအားပြန်ကြည့်ရဲ့အဲ့ဒီပြန်ကြည့်ပြီးတော့တတိယတော်ကြီးကိုအကြောင်းကြားတယ်အရှင်သူမဗဒ္ဓပါဠိအမျိုးပေါင်းသားသင်တို့အငြင်းတောင်းတနေတဲ့ရထပါဠိအမျိုးပေါင်းသားအချင်းချင်းနေပြီအဲ့ဒီတော့ဓမ္မကြီးကနင်ပြောတဲ့တခါတကယ်မှလည်းဆိုလို့ရှိနင်ကိုကြောင်ဖြစ်ကမှလွတ်လပ်ခွင့်ပေးမယ်ဟုတ်လားအဲ့ဒါနဲ့ဓမ္မကြီးကလည်းရည်ရည်တုတ်ပြန်လေးကောင်းကြည့်နေတဲ့ဓမ္မကြီးကိုလာပြီးတော့အရှင်သိပါအခုရထပါဠိအမျိုးပေါင်းသားကဒီမျိုးလေးကိုရောက်နေတယ်ဟာဟုတ်လားဆိုပြီးတော့အဲ့ဒီမှာဒီနေ့ကျွန်တော်နဲ့ရောက်တတိကြီးနေနေရတခါလေးကျွန်မကြီးကိုရှိတာထပ်ပြီးတော့ဘယ်မှာတွေ့ခဲ့တာလဲဆိုပြီးတော့လိုက်ရတာလိုက်တော့ရထပါလာအမျိုးကောင်းသားကအဲ့ဒီအဲ့ဒီခါကဂျန်နေရှင်းစားဖို့ခိတ္တငဲတော်မှုမြို့တော်မြို့ပြားမှာစောက်ကြတဲ့ဥက္ကိလို့ဆိုတော့ဇင်ရက်တွေမှာမျိုးပေါ့နော်အေးအဲ့ဒီဇင်ရက်ပေါ်ကနာယံကိုပြီးပြီးတော့တိုးနေတဲ့ပုတ်နေတဲ့ငြင်းကြီးရှက်ကြီးပုံပေးနေတာဟုတ်လားသူနေတဲ့ပုံလေးကိုမြည်ရှင်းရေဖုံးပေးနိုင်တယ်ဆိုတာယဟန္တာတွေမှာဖြစ်နိုင်တဲ့ကိစ္စမှန်ပါပါဘုရားသူကမတည့်နေတဲ့အာရုံကိုလည်းတည့်နေတဲ့အာရုံလို့သူတို့ကနှလုံးသွင်းနိုင်တယ်ဟုတ်လားသူတို့ကအာရုံရဲ့အပေါ်မှာလိုသလိုသူတို့ရဲ့စိတ်ကိုနိုင်နေဟုတ်လားဒါကြောင့်ဦးဇင်းတို့ဖြစ်ပါသတ္တဗာရေရှင်းတာကြွတော့ဟိုကိုပြက်နေတဲ့ဒုက္ခလူနာတွေတယောက်ကဆုံးတော့လက်ကလေးကအနာကနေပြက်ကြပြီးတော့လူရင်းထဲကိုချတော့တာကြောင်းတယ်မဟုတ်လားဒီအဲ့ဒီလက်ရက်ကလေးကိုဖွဲပြဲပြီးတော့ဆုံးဖို့ပေးနေတယ်ဗျာ။ပုရုဇေနေဆိုရင်တော့ကုရီအသေးလေးတော့မှထွက်လာမှလားမသိဘူး။ရှင်တို့အံ့ကြပါ။ကုလည်းပဲရှင်ရသဘာသာပုံသူတွေကိုမြင်ရရှိရဖို့ပေးကြ။အဲ့ဒါကိုကြည့်ပြီးတော့တတိကြီးကရင်ကျူးမလား။သူ့သားနော်။အဲ့ဒါနဲ့သူကအဖြစ်ရှင်ရထပါလား။နေ့မှာအိမ်ရှိပါတဲ့ကံနဲ့အိမ်ကိုလာပါတော့လား။အဲ့ဒီလိုပြောတော့ရထပါလား။သာပတိတဲ့တကားကြီးငါတို့ယဟန်တွေဆိုတာအိမ်မရှိဘူးဒီစကားလေးလည်းမှတ်เสียရပေါ့ဗျာဟုတ်လားယဟန်တွေဆိုတာအိမ်မရှိဘူးတဲ့အိမ်မရှိတဲ့လူမျိုးတွေဟုတ်လားသင်ကိုလာပါတော့လားအဲ့လိုပြောတော့ရထပါလာသာပတိတဲ့တကားကြီးငါတို့ယဟန်တွေဆိုတာအိမ်မရှိဘူးတဲ့ဒီစကားလေးလည်းမှတ်เสียရပေါ့ဗျာဟုတ်လားယဟန်တွေဆိုတာအိမ်မရှိဘူးလေအိမ်မရှိတဲ့လူမျိုးတွေဟုတ်လားအေးအိမ်မရှိတဲ့လူမျိုးတွေအဲ့ဒီလိုရထပါလာကပြန်ပြောတော့ဒီငါတို့အိမ်ကတဲ့အိမ်လည်းမဟုတ်လားလာခဲ့ပါလေတဲ့ငါလာခဲ့ပါတော့ဘုဆုံးခံငါကြွလာတော့ငါဆုံးမရတဲ့အစင်းနဲ့ခံခဲ့ရအဲ့ဒီလိုမှတရားကြီးကသူပြောလိုက်တဲ့ယဟန်ကသူကားမှသူပြစ်ပြီးတော့မှရထပါလာအပြုကောင်းသားငါမသိဘူးပြောပြတာအဲ့ဒီတော့ဒီနေ့ဒါလေးကိုဆက်ပြီးတော့မစားပါတော့နဲ့အိမ်ကိုဆွမ်းစားလို့ပြေးလိုက်ခဲ့ပါကြောက်ခဲ့ပါဒီနေ့အတွက်ဆွမ်းစားခြင်းကိစ္စပြီးပြီတဲ့ပြည့်စုံသွားအဲ့ဒီလိုပြောတော့အဲ့ဒီလိုဆိုလို့ရှိရင်မလက်ပြန်အတွက်ငါအိမ်ကိုဆွမ်းစားကြောက်ပါဖေကြီးကပြန်လာနော်အဲ့ဒီလိုပြန်တော့ကောင်းပြီဆိုပြီးတော့အခုလိုက်တော့အဲ့တော့စမုံပေးနေတဲ့သူကပြည့်ပြည့်စုံစုံနေတယ်ကြံကြပြီးတော့တစ်ပင်အောင်မှာလို့သူတကယ်တော့အဲ့ဒါနောက်နေ့စဉ်းစားနေကြပြီဆိုတော့တတိကလေးတွေသင်္ကန်းလေးယူပြီးတော့ကြွလာတယ်။အိမ်မှာအားလုံးအရန်နဲ့ပြင်ထားတယ်။ဘာလို့အရန်နဲ့ပြင်ထားလဲဆိုတော့ရွှေတွေငွေကိုလွတ်တရလောက်ပုံထားတာတရားကြီးကပုံပြီးတော့အဲ့ဒါကိုဖြာကြီးနဲ့အုပ်ထားတာ။အုပ်ထားပြီးတော့ရထပါလအမျိုးပေါင်းသားရဲ့မယားပေါင်း၄ယောက်ရှိတယ်။အဲ့ဒီမယားပေါင်း၄ယောက်ကိုလည်းနေဒီအရှင်းသားငဘုံတို့မှစိုက်ကြက်တဲ့အရာအရှင်းဟုတ်လားအဝဲအစအဲ့ဒါတွေနဲ့အကုန်လုံးပြင်ဆင်ထားခိုင်းတယ်တရားကြီးကပြီးတော့ဘာလုပ်ထားလဲဆိုတော့အိမ်တကားပေါက်တိုင်းတကားပေါက်တိုင်းအိမ်အပေါ်မှာတက်တဲ့တကားပေါက်တိုင်းတကားပေါက်တိုင်းမှာဟိုအားကောင်းကောင်းသာလက်ဝဲသမားတွေအကုန်ချတာအိမ်ပေါ်ကိုတားရောက်ပြီးဆိုရင်အတင်းအာရမဆွဲချုပ်အတင်းအာရမဆွဲမချုပ်သေးခင်မှာအမှုကြီးနဲ့သူကဖြားရအောင်ပါတတိယကတော့သူ့ကားကိုလက်လို့အဆုံးချုပ်မခံနိုင်ဘူးသူကလည်းတဖက်ငယ်ရဲ့ဖြစ်တာလည်းသူကောင်းဝယ်ချင်တာသူလုပ်ချင်တာအဲဒီကတော့လူဝင်ထဲမှာကောက်ပဲရှင်တို့သားတို့လူဝင်လေးရှင်ရှင်နာနေမှာပေါ့အဲ့ဒါနဲ့အကုန်လုံးသူကပြင်ဆင်ထားတာအဲဒါကဘာလို့မျိုးပေါင်းသားကအိန္ဒိယရဟန်းဝဲအိမ်မော်ကိုတက်လာအိမ်မော်လည်းရောက်ပြီးဆိုတော့ဆုံးမကတ်သေးဘူးကြာဥထာရ
ကျန်တော့ဘာသာကညာနာရှိပြီဆိုတော့ဘာပြောလဲတခါကြီးတဲ့ငါပြောတာကိုနားထောင်မယ်ဆိုလို့ရှိ ကိုယ်လုံးဖြစ်နေတာတရားမလို့ဒီလိုကဘေးကအောင်းနေရတယ်ကိုပဲညှို့ပြီးတော့ကိုယ်ခန္ဓာကိုယ်ကြီးရဲ့အောင်းနေရကောင်းတာထူးဆန်းတာစမ်းကြံတာကိုမစမ်းသိဘူးခန္ဓာကိုယ်ကြီးမှာမထူးဆန်းတဲ့တရားကခုမှမရှိဘူးအာလုံးထူးဆန်းတယ်နော်စိတ်တွေကပိုးတောင်ထူးဆန်းနေတယ်လူကြီးတရားတွေ့ရင်လူကြီးနဲ့စိတ်ကလေးပေါ်လာဘာကြောင့်လူကြီးနဲ့စိတ်ကလေးပေါ်လာတယ်ဒီနေ့ဒီစနာဒီစနာပါအာယုတွေ့မု
ကနာကိုကြီးဟုတ်လားအဲ့နာကိုကြီးရဲ့ပြောတာတတိယအပြည့်တော့ဆန်းဆန်းကျင်ကျင်စိတ်ကြဆိုတာဆန်းကျင်အောင်ပြောတာနော်ဆန်းဆန်းကျင်ကျင်ဖြစ်တာနော်ဆယ်ရည်နေတဲ့ပုံစံမျိုးမျိုးညနာနေတဲ့အကြောင်းမျိုးမျိုးအဝတ်စားနေတဲ့အကြောင်းမျိုးမျိုးပုံစံမျိုးမျိုးဒီဇိုင်းမျိုးမျိုးနဲ့စိတ်ရှိတိုင်းကိုဆန်းဆန်းကျင်ကျင်ထင်ရှားကိုလုပ်ထားတာဟုတ်လားဒီအဲ့နာကိုကြီးရဲ့ပြောတာနော်တစ်လ
ado, bima ajuhne le tu nasado, ajuhne yu, ajuhne yu ti kanaguji, ha? Sehingga dengan sana jenye cile, bima ajuhne tu jenye cile ta ade, sehingga dengan bima ruka yang terbaiknya, ruka yang anadungi bapak cile ni, kanaguji ga anadungi le. มันอะไรเนี่ยไม่มีอะไรไม่ใช่ที่กันที่เนี่ยอะไรนะนาจะไม่รู้ใช่ไหมถูกไหมแต่บางทีเนี่ยอยู่ในเนี่ยดีสาวอยู่ท่านอาจจะอยู่ในเนี่ยใส่สองท่าเลยมันไม่ยันเลยสิที่อยู่ในเนี่ยมาทางท่าหรือเปล่าถูกไหมแต่แกก็คนนั้นกูเนี่ยอยู่ในกูชุดตัวพี่เราท่าเลยใช่ไหมคนนั้นกูยังไม่รู้เลยไหมคงรู้ปุ๊บพี่เราอุ้ยสักคู่เราปุ๊บจ้าบ้าถูกไหมแต่บางทีเนี่ยอยู่ในเนี่ยใส่สองพี่เราท่าเลย ขณะกูยังไม่ได้มุ่งเจ้าเนี่ยเนาะบาดนาเสียกันกันนั่นเป็นมารุกายะตะบุติกันอาตุระบาหุเตงกับปัญญาการนาจิจูวันจีดีอาตุระเดียตุนิโรพิณนาจิงคังเกตเอเชียนิเวโรอาตุระสัมนาจิเนตุติกันขณะกูยิ่งมานาจิเนตุนิโรชีเนี่ยเด็กมาจีเด็กขณะกูยิ่งมา นาจีนี่ตรงนี้ว่าที่เส้นเลยเอ้าบาลีสุระเสราตุระเอเยอูระนาคณะกุยก็ต้องมาเนี่ยละก็เจ็ดสิบคู่ช่วยกุยกันเนี่ยละเอ้าเจ้าสิ่งต้องมาเรื่องเจ็ดสิบคู่อูระเนี่ยขันเจ้าบาโยกาเจ้าบาโอเพนเนี่ยกูลูลูนาละเอ้าเสราตุระก็เข้านะน่ารู้มาตุระ ไอ้เจ้าไม่ชี้เลยเหมือนกันขนาดกูยังจะต้องพูดว่าพ่อเนี่ยนายยองอ่ะคู่กูเจ้านายเจ้ามูเชล่าโรมาตุระเนาะเชล่าตุระโรมาตุระอูรุนาโยมาเจ้านาแล้วท่านนาละกี่ลีลาตุระโรมาโจกาเจ้านาที่ไหนนาบุญยังไงนั่นดูแลนั่นดูยังไม่ติดยังฉลาดไอ้ดูยังนาบุญไม่ชิดอันนี้ก็ยูโด ยินดีเนี่ยสิ่งที่เอาแต่ใจเลยสิ่งที่เรียกว่าเตียนเลยจ้ะไม่มีเนี่ยขนาดนี้ฮะนายะเนาะเรามาดูตัวเลขที่ไหนเรียกว่าอะไรเนาะที่ตัวเลขที่ไหนที่เขาเรียกว่าเดชุดามาว่าน้าบูน้าเนี่ยเราบอกแค่ได้รู้ที่เรียกว่าตัวเลขที่เรียกว่าน้าเจนเซียเอ็งดูน้าเจนยินดีตรงนี้ลูกเชนเมียเด็กเล็กเช็คคะแนนอะไรที่ขนาดกูจีถูกไหม อาดูรันตะหุเตงกับบัญญัติในจิตดวงจิตปะหุเตงกับบัญญัติสวัสดิ์เจนสิกับเบิดาโตขณะกุยอยู่ละอันนี้เจียนอัดจิตขณะกุยเนี่ยตอนนี้เราไม่อยู่ตัวเองเลยไม่อยู่เจียนสิกันเลยสิ่งที่เจียนเนี่ยที่เราเรียกอะไรที่เราเรียกว่าเป็นอะไรอีขณะกุยเนี่ยตอนนี้เราบอกว่าเราอยู่เจียนเลยสิ่งที่เป็นเจียนสั้นๆเจียนเจียนชิ้นเดียวเป็นมาเจียนเนี่ยจุดเดียวเข้าละ ที่เราบอกเลยบรรดาสิ่งเหล่านั้นเป็นมารุกายะตะโมติยะรุกายะอันนาดูยิ่งกว่าชิดตะโมติยะอยู่ในใจสังหารเลยเข้าละที่เราบอกเลยอาตุระนาจีนยันตมยุทธ์เนี่ยในเส้นนี้เลยที่เราบอกเลยปะพุทธเจ้าปัญญาสวัสดิ์เจนสิเจนเชนเจนสิอัตติเอเอริขณะกุยมาดูวันที่ ที่เดินไปเนี่ยเรื่องอะไรนะมามันไม่ใช่บาปนะเอริกตัวแบบนี้นะรัฐบาลนะแต่การนี้เนี่ยเนี่ยคนนี้มีเงินเนี่ยเนี่ยนะผมมาจะมีเงินเชียร์นะพี่เราเชียร์มาเนี่ยจะมีเงินเชียร์นะเลยที่เชียร์ไปที่เนี่ยนะเลยลุงไม่ตีมือไปคุยวิจิตรตั้งแต่ยังไม่รู้ตัวเด็กคนนั้นโมชามีอีกอย่างเดียวเนี่ยเชียร์ไปคุยวิจิตรแต่เราเดียวแล้วนะตัวเราที่เนี่ยคนเดียวที่เชียร์ที่ปงกันเนี่ยฮะลุงไม่ตีมือเนี่ยคุยวิจิตรที่จะทำให้คนนี้อ่ะไม่ใช่ก
no? ဒီချီရောက်ကလေးညညပြန်လာတော့လာကြ။ချင်ရတယ်ဆိုတဲ့အချိန်မှာညာ။ဒီချီရောက်ဒီညက်ခွက်ဒီအကုန်လုံးပေါင်းပြီးတော့စိတ်ကရောချမ်းတော့လာတဲ့အချိန်။ဆိုကြပါစို့။ချီရောက်ကလေးကိုကြည့်နေစမ်း။ဟုတ်တယ်လာလိုက်တာ။ချီလေးလေးရွှေရှုတာ။ဒီပြီးပေါင်းပေါင်းလေးလာလိုက်။ဒီပြီးချီရောက်ချီရောက်ခဲ့မ။ဒီချီရောက်ဒီညက်နေတဲ့အချိန်လာဦးမလား။ ညနာကလေးလာလိုက်တာတအားကိုလာတော့ပြောပြနေအောင်လာဒါပေမဲ့လယ်ထဲမှာစအောက်မှာမပါတော့ဒီရက်ွက်ကြီးကြီးရယ်ဆိုလှနေတာရှောက်ပြီးတော့နတ်ပြီးတော့အသက်တာဖြတ်သွားနိုင်တယ်အဲ့ဒီရက်ွက်ကြီးကြီးရယ်နင်ရတယ်စိတ်ရယ်ကဘလုံးနဲ့လားတဲ့ဆိုတာကိုဦးစင်းကပြောချင်တာဟင်ဒါကြောင့်ဒကာကြီးမှာပြန်ပြန်ဆင်းစားနာနာတော့နော်ဒီရက်ွက်ဒီချီတော့ဒီကလေးတွေကပဲတွေးဆောင်ဆိုင်ရမယ်လားဒါပေမဲ့ချီတော့
ကျွန်တော်ကိုချက်ချက်ပြေးသွားတာဟုတ်လားတခုချင်းဆိုရင်ကတော့တော်တော်ကိုဆက်စွပ်စရာကောင်းပြီးတော့ကြည်တော်ကြည်ချင်စရာမရှိတချို့ကြည်တော်ကြည်ရဲ့ကောင်းချက်ပြီးဆိုကြည်ရဲ့မလားရဲ့ပါဘူးစိတ်ရဲ့အောင်းစရာကောင်းမှုတွေပြောနေတာဟုတ်လားအေးဒါကြောင့်အရှင်မြတ်ကအဲ့ဒါကိုကြည်ရဲ့ပြောတာဒီမြတ်ဖွဲ့တွေကြည်လက်တွေကြည်ချီနေတာလူမိုက်တွေကိုပဲတွေးဝေးစီတာတန်မြတ်ကကံကိုရှာမိတယ်ပုဂ္
ตามเข้าสู้มาตะเมงกูยะเนี่ยโจ๋วินกูท่องท่าเลยอสาปัดไปแล้วไอ้คําตาตะเมงก็ยောက်มาพี่แล้วโจ๋วินกูไม่ฉิเว้เนี่ยอสากูเว้ยยืนพี่แล้วซาต่อเลยไอ้ดิโลซาพี่แล้วตัวนี้ก็บุกสู้หาหนีพี่แล้วฉิเนี่ยแหละถ้าบาบุสู้ไปแล้วสกะเป็ดตะติเนี่ยเนาะเออไอ้ดิโลเปียวพี่แล้วไม่ชินแจกอ่ะไอ้ของหมู่กูผอกพี่แล้วก้องเงินกันนี่ถั่วตัวตูนี่มาหยอดชิ้นโหลไม่ชิ เส้นลายโหลสิเนี่ยตึกกูวายมันไปแล้วอนันต์ขึ้นไปแล้วเป็นการชื่อเนี่ยอะโหเอาล่ะไอ้นี่มาเป็นการนี้ฮะตั้งหมดสู้ประมาณตั้งเนี่ยอิจฉาอยู่เนาะไม่ตุยอ่ะไอ้นี่มาเบยจั่วตัวเราก็ไม่รู้สึกหรอกนี้กิจิอ่ะอุ่นจั่วป่ะคุณเจ้าก็ฌานนี้ก็อัญญะเนี่ยเราไม่รู้มาเนาะอ๋อหนูยินเตียนอ่ะอุ่นฉิ่งที่กูไม่อยากเตียนกูเนี่ยฮ้อล่ะมานายว่าสิเนี่ยเดี๋ยวมาอีก ได้ไปเจอกันแล้วก็ปะทะเสียดีแท้ๆแล้วก็ปะบาลีเนาะทีนี้เนี่ยเนี่ยก็ปะทะเสียดีเนี่ยญาติบาสิเช่นน่ะหุบล่ะทีนี้ก็ลุยนี้อยู่เว้ยเนาะเอ้อน่ะนี่ที่ญาติอุ่นอยู่ยอมเนาะมีกองอุ่นอยู่ก็ด้อยเลยคือแล้วไอ้มีกองอุ่นอยู่ก็เบยจี้ตัวเลยสรุปก็เลยอย่างนี้อยู่ตัวเลยอาชิเมเนี่ยอาชิเมเนี่ยอเมนไม่แตกต้องตัดชี้ม้วนเลยเนี่ยแล้วถ้าปะละอยู่กองตาอุ่นเนี่ยมาชอบเลย ปีนี้ก็ได้คุยกันนะที่อยู่กองทัพอ่ะแล้วในปีนี้ก็ได้รู้สึกเห็นดูดีนี่ผู้ใหญ่เยาวชนพัฒน์ดอกอู้เด้อะไรรู้สึกเห็นอาชีพเนี่ยผมไปผู้ใหญ่ไปสู่ไปแล้วอาชีพเนี่ยมีอะไรสอนอาชีพเนี่ยไปแล้วอาชีพเนี่ยชื่อเนี่ยก็ชื่อแปะตัวรู้ไปเยอะเลยนะเอออาชีพเนี่ยชื่อยังไงชื่อคู่ชั้นอะไรบ้างต่างๆสังคมเยอะเยอะไปแล้วอาชีพเนี่ยที่เราเรียนเราคุณจะจีนตั้งเส้นเนี่ยชุบกายอะไรก็ต้องมีอะไร ไอ้ดูผู้หญิงเนี่ยไม่ยี่สิบเดียวมาตุยสิบคู่หรือโบล่ะบ้าโบล่ะเลยสิจริงๆเยอะกันเลยเด็กแค่เงี้ยไม่ใช่เลยล่ะสิเดี๋ยวจะอะไรพี่จะไม่จะมาอีกแล้วเนี่ยตายไปแล้วพี่จะไม่ทำอะไรเนี่ยต่อบารีกูอยากจะดูบารีกองดูไอ้กองดูสุดาลีกูส่งไปแล้วดีเยี่ยมมากกว่าสุดาลีกูจะอยู่ได้ไหมทารีกูอยากเอาไปยี่ห้อ ไอ้ที่มาเบียนี่ก็เออถ้าบอกว่าไอ้ที่มีอย่างกูชอบเนี่ยมาชอบเลยสิ่งเดียวเลยน้องกามาปาริสุญญาเราคนเดียวเจ็ดสิ่งเลี้ยงอยู่สิบาทเลยไอ้ที่เจ็ดสิ่งเป็นอะไรอยู่เลยไอ้ที่ปาริสุญญาเราคนเดียวเจ็ดสิ่งเลี้ยงอยู่เนี่ยด้วยอย่างเราอาชีพลูนี่หางยังจุดยังยังเลยไอ้ที่ปาริสุญญาเลี้ยงอยู่กับปาริสุญญา ปัจจมาสระปาริสุญญ์นะดุริยะญาติปาริสุญญ์ตติยะโภคปาริสุญญ์สตุฏฐญาติปาริสุญญ์เนาะสระญาติโภญาติปาริสุญญ์นี่ปัญญาชีนี่ก็เลยสัจสุญญ์นะโสดาบันเลยสุดอัตตะจี้ล่ะก็เป็นเพียงแค่ชี้ตัวนั้น
ဘာမှတော့မရတော့ဘူးငါကိုယ်ဝါလီလောကီလည်းမှန်စားနိုင်ဘူးစီးပွားရေးလည်းရှာနိုင်တော့ဘူးအဲ့ဒီတော့အေးအေးပဲနေတော့မယ်ဆိုပြီးတော့ရဟန်းပြုလာရှိသေးတယ်အဲ့ဒါဘာဖြစ်စီးလို့လဲအရွယ်ပြည့်စီးသွားလို့ရဟန်းပြုတရှင်များမှာတော့မင်းနဲ့တော့ဆံပင်နဲ့အရွယ်ပြည့်စီးရဲ့ဆိုတာရှိသေးဘာဖြစ်လို့လဲရဟန်းပြုလာသေးမေးတာနော်ဘာလို့ချွတ်ရဟန်းပြုလာရှိဂျာလိပါလိဆိုညာ ကျောင်းကလေးပြည့်စက်လို့ကျမကြီးဖောက်ပြန်လို့ကျမကြီးပြည့်စီးလို့ဘာမှမလုပ်နိုင်တော့ဘူးမကင်နိုင်တော့ဘူးကြေရည်ရည်မှာကြည်ကြည်လို့ကျမကြီးဖောက်ပြန်လို့ဘုန်းကြီးဝတ်တာရှိလို့လားရှိတယ်နော်အဲ့ဒီလိုကြီးနဲ့ရဟန်းပြုတယ်ခုရှင်ဘုရားမယ်သိကျမ်းပါဘာဖြစ်လို့ပြန်ရဟန်းပြုပါလဲတခုချင်းမေးတာနော်ဘာလို့ချွတ်ရဟန်းပြုတာရှိလဲဘောကပါဠိဆိုတာစီးပွားရေးပြည့်စီးလို့ ดูยาเนี่ยดูยามันเนาะบ่าวอ้าวนี่ได้ยังไงตะกอนเช่นเนาะชีบอนี่ก็ออกตั้งชะตัวแล้วอีกทีน้องก็ปี่ลงไปแล้วกูไม่ปี่ลงหรอกกูนี่วุ่นน่ะเอ๊ะมาถูกป่ะอาชีพเนี่ยมาปิดซี้เลยอะหมายจริงชั้นน่ะเลยสิแล้วพี่ก็ปี่มาปี่ลงไปยังหาปี่ลงมาดิไอ้ชั่วยังหาปี่ลงมาดิเนาะญาติปาลิสัญญะตะโลกทุกตัวโยกาก็สวยดีดีเดียวพี่เดียวสมมาตัวละตะกอนแค่อาชีพอย่างชื่อเลยโต ဘုရားဟူရဟန်းပြုတာကောင်းပါလေအရှင်မြတ်ကအပိုင်းဝိုင်းရတဲ့ဖြစ်ရှင်ဆွေမျိုးနဲ့ဖြစ်ရှင်ဘာကြောင့်လဲရဟန်းပြုတာလဲပါဠိစုံညလေးမျိုးကိုဟောပြပြီးတော့ရဟန်းပြုခြင်းရဲ့အကြောင်းကိုမေးတာဟုတ်ရဲ့လားအေးအဲ့ဒီလိုမေးတော့မှာဝဋ်ထပါလားသူရဟန်းပြုခြင်းရဲ့အကြောင်းတရားအဲ့ဒါဟောပြအဲ့ဒါဆွေမျိုးလေးကဟောလို့တရားနဲ့အဖြစ်နော် အဲ့ဒါဘယ်လိုဟောလဲဆိုတော့မဟာသံဃာတော်မင်းကြီးသာမတံတိတော်မကုန်သောပတ္တတံမြင်တော်မူကုန်သောအရဟတံပြိတာသတိငြိမ်းတော်မူပြီးဖြစ်သောသမ္မာသမ္ဗုဒ္ဓေနတရားလုံးစုံကိုသိတော်မူမြင်တော်မူသောတေနသဘောတာသူတရားရှင်ကိုယ်တော်မျက်ရှိသည်သတ္တံလေးပါးကုန်သောတမုဒ္ဒေနတရားရှင်တို့ကိုဥဒိဋ္ဌာပြုပြအကုန်ပြီ အာဟာဘိရှိသတို့တရားလေးပါးတို့ညတဝါငါကိုယ်တိုင်သိပြီးတော့၎င်းသုတ္တဝါစွာကြားပြီးတော့၎င်းဒိဋ္ဌဝါစမြင်ပြီးတော့၎င်းအာဂါရတိယံဒီကံတို့တို့ပေါ်မှာအနာဂတိယံအိယံမတော်ယဟန်ပေါင်းတို့ပါလို့ရှိတော်ချင်းကတို့ယဟန်ပြုခဲ့ပြီဆိုလိုတာကဘာလဲဆိုတော့ဟောဒီလောကကြီးမှာသိတော်မူမြင်တော်မူကြည့်ရတာကတိကင်းတော်မူတဲ့ သမာသဗုဒ္ဓတရားမှုတို့သိတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကြီးဟာတဲ့တရားအကျင့်ဓမ္မုတ်ဒီတဆိုတဲ့တရားအကျင့်၄မျိုးကိုညွှန်ကြားခဲ့တယ်တရားအကျင့်ဘယ်လိုမျိုးလဲ၄မျိုးပါဘုရားအဲ့ဒီတရားအကျင့်၄မျိုးကိုငါကိုယ်တိုင်သိပြီးတော့ဒါဟာငါကိုယ်တိုင်ယတဝါစသိပြီးတော့ ဒိဋ္ဌမဆမြင်ပြီးတော့သုတ္တမဆကြားပြီးတော့ငါကိုယ်တိုင်အဲ့ဒါငါကိုယ်တိုင်ဒီလိုကြည့်လေမြင်လည်းမြင်လည်းကြားလည်းကြားလည်းအဲ့ဒါကြောင့်မို့လို့ငါယဟန်အဖြစ်ကိုအရာရှိခဲ့ရတယ်။ဒေတရားလေးမျိုးကိုလာကြားရလို့လေဓမ္မုတ်ဒီပါတရားအချင်းလေးမျိုးဒီစံလေးတွေကပြောခဲ့ဘူးလေလောကတဘာဝလေးမျိုးလို့ပြောခဲ့ဘူးလေလောကကြီးရဲ့သဘောတဘာဝဖြစ်ရုံဖြစ်စဉ်လေးမျိုးပေါ့ ဟုတ်လားဒီအဲ့ဒီလေးမျိုးကိုပေးတဲ့ဘုံတော်ကောင်းလို့မှတ်သားကြရတယ်ဒီတရားကိုဦးဇင်းတို့ဘုန်းတော်ကြီးကျော်တော်များများဆရာတော်ကြီးများအင်တာဟောပါတယ်တရားနာတဲ့ရှင်းနေတဲ့တရားကြီးကမှကြီးများများတော်အောင်ဖြစ်ကြပြီးတာဖြစ်ပါလိမ့်မယ်သို့တော်အင်တာအနည်းနဲ့ကြည့်ရှင်လောကကြီးရဲ့တဘာဝလောကကြီးရဲ့အနေအထားကိုထင်ရှားပေါ်နေစွာထင်ရှားပြီးတော့ကြနိုင်တယ်လို့လည်းဦးဇင်းတို့ထင်တယ်ဒါကြောင့်ဒီအဖြစ
ဓမ္မုတ်တေကလေးမျိုးနံပါတ်7ဥပါနေယတိလောကောအဂျူဝတိမဟာရာဇသာမတောပတ္တောသာမတပတ္တောတေနဘဂဝတံနေယတိလောကောအဂျူဝတိမဟာရာဇသာမတောပတ္တောသာမတပတ္တောတေနဘဂဝတံဘဂဝတံဘုံတော်ကြီးတော်မူသောမြတ်စွာဘုရားသည်ပထမဓမ္မုတ်တေသောပထမဥစ္စာသောဓမ္မုတ်တေသကိုဥတည်သောညံကြားတော်မူခဲ့သည်။
Eri betul kan? Yang ni ada udita juga, malaysia. Namu udita malaysia. Ubaniya di loko aduwadi, loko loka jiru. Ubaniya di ujian najian dia lah, dijian dia jiru. Bayau jauh mau ni ni, jumpu ni ni. อะดูว่าใครมาเรดูตีกันเนี่ยดูสุดละเดี๋ยวมันไม่ใช่นายรู้เขาเรียนโลกาจีโลกาสุดละจีก็เป็นดูดีกว่าเราไปดูดีกว่าโลกาที่คู่บ้านเองเกษตรกรเราเลยดูดีกว่าโลกาที่คู่ทีนี้มันโลกาสุดละก็ต้องว่าเรื่องสุดละเอาละเอริโลกาจีตัวมาเรียนนี่ก็มีเรื่องมองเห็นนี่ มีเรื่องจงโปรดเจนียาอย่างอุจจารจงโปรดเช่นนี้ลงมาเบลียาอย่างอุจจารจงโปรดเลยสิเยสุยเจนีอุจจารจงโปรดเลยนะโอเจนนาจินเดียนะเตียนเดียนีไม่ชอบจงโปรดเลยอะไรวะจีจังไทยเนี่ยอย่างสุดโลกาภรณ์ทุกคนมันสิบอะไรแบบนี้มันจะไม่ถึงได้เอาละ ดูสิเนี่ยปีนี้เนี่ยผมเห็นเยอะมากพี่มาเมย์อยู่เจสเชียร์กันนะเสียงเยอะมากเนาะอีสานเนี่ยก็ได้แต่งยิ่งเยอะแล้วแต่ถ้ามาเป็นผู้จีนก็ได้เราเรียนมาที่สโลเวียนีก็ได้สมบูรณ์ที่สุดนะเนี่ยอุณหภูมิมันเนี่ยปุ๊บดูมันเยอะมากเลยนะอุณหภูมิมันเนี่ยปุ๊บดูมันเยอะมากเลยนะเอ้ยมันเยอะเลยแต่โมเดลนี้เราก็ที่เนี่ยประชามาต่างหวังเนาะเข้าใจ ดูเนี่ยจะมุ่งเรียนการบาลีใช่ป่ะอาจารย์เราโลกอันนี้แต่เราโลกโลกาจีดีอาจารย์เราสังเสริมดูเมื่อไรดีเลยกันอันนี้แต่เราอาคุยอะไรไม่ใช่ว่าเป็นส่วนเดียวกันเขาเรียนการบาลีเนี่ยตั้งแต่วันนี้ตุลูกสังเสริมเกณฑ์ตั้งแต่วันนี้เลยไม่ใช่เข้าใจตุลูกอาคุยอะไรไม่ใช่ตุลูกไม่ใช่ สังเชียวไม่ดูเลยไม่ใช่กูอาคุยอะไรอย่างนี้ไม่ใช่แต่กูมาที่สโตรเนียจีก็สังเชียวตัวไม่กูยังไม่อันเวลาจีเลยนะที่ดูดีจีอะแต่ก็ต้องพัฒนาอย่างนี้ก่อนเนาะแต่ดูดีอย่างนี้ไม่ดีก็ต้องพัฒนาอย่างนี้เชื่อแต่ก็ลูกก็ตั้งแต่บ้านยากันไม่ดีอย่างลูกก็ลูกก็ยังอันเด็กก็ไม่รู้จะดูยังไม่ใช่วันจีเลยนะ แล้วก็ลงจมูกบ้านยาเป็นส่วนใหญ่ก็เป็นยาตัวยาเป็นตัวอะไรที่ว่าเนี่ยแล้วตัวอะไรมากูไปเนี่ยสุดเลยอย่างที่คุณมาไม่ใช่อารมณ์ส่วนใหญ่ก็เนี่ยเข้าใจแต่กูมาสิ่งที่เป็นยังไงกูไปเอาสามไม่ใช่ว่าส่งความก็ยังมีอะไรกันที่ดูเรื่องนั้นนะนั่นไม่ใช่เลยต้องไม่ใช่เลยน่าสนใจจะมุ่งดีกัน อุณโลกอดีตโลกนั้นดาตโลกโลกอดีตอุณโลกที่เจ้าเนี่ยดูเป็นข้าการามาไม่ใช่เนี่ยได้เชื่อเรื่องการเนรีโลกอดีตก็เนี่ยชอบเนี่ยที่เนี่ยรู้ไม่ใช่ดูเนี่ยรู้สนะที่เนี่ยรู้ไม่ใช่นะอดีตโลกยามเย็นที่เนี่ยไม่ใช่เรื่องเนี่ยดาตโล ลูซานาเรียสิขยันหูลูกนี้ขยันเลยแต่มาเยจีเราอยู่จนเราอยู่ดูดานีบัดดาวมันเนี่ยลูซานาสิขยันหูลูกขยันเลยแต่นาดาตาลูซานาเยจีจงเข้ามาที่เราทำมาสิสโอเปียนี่กันลูเมกีว่าอาเมียแต่นาจงยีวาระกาแล้วก็ยังตบว่าจะบุกเดียกันยูเน ลีนิวอุณาติลูมังเนปุลูรูปเนวาระกาสังเชลดูเมกุยาเมอาเมลลาจิระกาอุบายอุสามชีวาสุขวาตัวยามีระกาลูบันกิวาอาเมยะเจนนาจงยีระกาปะมาเนติวา เอริลีวังกูเจียวเชนนะจ๊ะบ้านละก็เรียกเมียกูเจ้าพี่เลยดีเลยว่ากูตุ้ดที่ลูกเมียลูกตุ้ยฮันจูเลยสุดละเมียกูอะไรกูเจียวว่ากูจ้องมาเนี่ยเชื่อไหมฮะแต่ตัววันนี้ฮะแต่เจ้ากูยังมองเห็นกูอันนี้นะคันนี้เนี่ยที่ได้ในใครเมียเนี่ยไม่ใช่กูสุดละบ้ากูเจียวเจ้าละกู
အဲ့ဒီလိုမင်းရောရှင်းချက်ကတရားကြီးအဲ့ဒီလိုဆိုရင်တရားကြီးကိုပဲပြန်ပေးမယ်ငယ်ငယ်တော့ကတရားကြီးမှာစစ်ပွဲတွေပါလေရှင်းသွင်းမှုတာတွေပါလေရှိလားရှိတာပေါ့ဗျာရှင်အဲ့တမြင့်တဲ့တွေကိုတော့တက်လားတက်တာပေါ့ဗျာဟုတ်တယ်ဒီလိုအဲ့ဒီလိုမှဆိုလို့ရှိရင်သိပြီးတော့တန်ဆောင်းတဲ့ကြီးနိုင်တဲ့သွားနိုင်တဲ့ခုံနိုင်တဲ့ပြန်နိုင်တဲ့တခါတလေပြန်ဆိုရင်တပြည့်တော့ကိုတပြည့်တော့တက
ှင်ဖြစ်ပြီဗျာအဲ့ဒီတော့ဘာပြောလို့ဆိုအခုတော့ဘုရားတိတော့ဘာမှမတန်ဆွမ်းတော့ဘူးတဲ့ခြေကောက်ကိုဒီနာချလို့ဆိုရင်ဟိုနာရောက်သွားတပြည့်တော်ရဲ့ခြေကောက်ကိုတော့တပြည့်တော်အဆိုးများတော့ဘူးမင်းကြီးတဲ့ဒါကိုရည်ရွယ်ပြီးတော့ပြောတာလောကကြီးမှာကိုရင်းနာခြင်းကပြင်းရင်းကြီးကိုမရောက်ရောက်အမြဲတွန်းနေတာဒကာမတို့ဦးတင်းတို့ကမရွေ့ခြင်းကြီးဖြစ်စေရွေ့ခြင်းကြီးဖြစ်စေရွေ့နေတာလောကကြီးမှာရင့်နေတာတခုမှမရှိဘူးအဲ့ဒါလေးရာဆန္ဒတော့ရက်နေတာတီးနေတာတခုမှမရှိဘူးအကုန်လုံးရွေ့နေတာဆွေကလေးကစားရွေ့နေတာရွေ့နေလို့ဆွေကျက်ဆိုင်မှာတော့ပတ်ပြီးတော့အမြင်နဲ့ဖြတ်နေရတာပေါ့လက်သေးလေးကလည်းဘာလို့လဲဆိုရွေ့နေတာအမြင်နဲ့ပုတ်နေတုံးနေညင်ရဲ့အရာတခုမှမရှိဘူးတင်ပြီးရတဲ့အရာတခုမှမရှိဘူးနော်ဘယ်အခြေအနေလေးကတော့ကောင်းလိုက်တာဒါလေးကိုမှစုပ်ပိုင်ထားခြင်းတည်းလုံးဝမရှိတာရှိပါဘူးမရှိအမြင်နဲ့ဘာလို့နေလဲရွေးကြနေရတယ်အမြင်နဲ့ပြည့်စည်နေရတယ်ဖောက်ပြန်နေရတယ်ပြီးတော့အပြည့်ကြီးပြည့်ရတယ်ခိုင်မာတဲ့အရာဆိုတခုမှမရှိဘူးအဲ့ဒီလိုခိုင်မာတဲ့အရာမရှိတဲ့အတွက်ကြောင့်ဒီမကောင်းတဲ့ပြည့်စည်နေတဲ့တဏှာကြီးတွေကလွတ်မြောက်ရလွတ်မြောက်ကြောင်းလုံနိုင်အောင်လို့ငါရှင်ဟန်ပြုခဲ့တာမလေးကဘူးလားလေးနဲ့ချင်းတကယ်တမ်းကလောကကြီးကအကောင်းမဟုတ်ဘူးညာနော်ပြီးတော့လေပြီးတော့လာနေရှိတယ်ဒီနေ့မှာဒီစကားလေးကိုအမြဲတမ်းဆက်ယူခဏတိုင်းပြောပါမယ်။ပြီးတော့လည်းပြီးသွားရတာကြီးပဲမပြီးခင်လို့ဘယ်မှာမှမရဘူး။ဟုတ်လား။အဲ့လိုပြီးပြီးတော့သွားတဲ့အတွက်ကြောင့်လောကမှာဘာအမြတ်မှမရှိဘူး၊ဘာကောင်းတာမှမရှိဘူး။အဲ့ဒီလိုမကောင်းတဲ့အခြေအနေ၊ဆိုးတဲ့အခြေအနေကလည်းရုံးထွက်နိုင်ဖို့ရှိအောင်လို့ငါရင်ဟန်ပြုခဲ့တာ။ဒါပထမဓမ္မဒေသကိုသူအဲ့လိုလေ့ရှင်းပြတာ။ပေးတဲ့တော့ကဉာဏ်ရှိပါလေ။လောကကြီးမှာရက်တင်ခွဲပေးရမှာမရကြဘူးလို့သဘောပေါက်ပြီးတော့လောကအပေါ်မှာမတ်မောတဲ့စိတ်တွေလာတဲ့စိတ်တွေနေအောင်မစင်တာနဲ့မို့လားစင်တာနဲ့မတ်မောတာတွေတာနေတာနဲ့အမြတ်စိတ်ရဲ့အေးချမ်းနဲ့လွတ်လပ်ခြင်းပေါ်ပါခြင်းဆိုတာပြည်ပြန်တော့ဖြစ်ကြည်ဟုတ်လားဒီအဲ့ဒါဓမ္မတန်ဖို့ဒေတာနောက်ဒုတိယဓမ္မဒေတာအရှင်ဘုရားနဲ့အရှင်ဘုရားကပြောတယ်ဆောင်ရှောက်သူမဲ့ကူးရမဲ့အားနှဲ့တာရှိတာအားကိုးစရာမရှိဘူးဆောင်ရှောက်မဲ့လူရှိဘူးလို့ရှင်ဘုရားပြောတယ်။တပည့်တော်မှာခြေရင်သက်တည်းရှိတယ်၊မြင်းသက်တည်းရှိတယ်၊ဆင်သက်တည်းရှိတယ်။တပည့်တော်ကျမ်းစာရင်မကောင်းရင်ကုပေးတဲ့ရှင်းရှင်းရလေးရှိတယ်။တပည့်တော်မှာဆောင်ရှောက်မဲ့လူတွေဆွေးတွေမျိုးတွေအပြည့်ရှိတယ်အဲ့ဒါဘာလို့ရှိနေပြောတာလဲ။ဒီလိုမေးတာနော်။မေးတော့ဘထပါလာမှာမင်းကြီးတဲ့။တင့်ကောင်ကကုမင်းလေတဲ့။တင့်မှာမြင်းချန်တဲ့ယောဂါတွေပါလေဖြစ်ဘူးလား။ဘာမှရှိဘူးပါလေ။ဒီပြောမှာခေါင်းကိုက်တဲ့ယောဂအကြီးကြီးရှိတယ်။ဒီအဲ့လိုဝေဒနာတွေပြင်းပြင်းထန်ထန်ခံစားရတဲ့အခါမှာငါ့ကိုအင်မတန်ချစ်မြတ်နိုးကြတဲ့ဆွေကြီးမျိုးတွေအပေါင်းတွေအသင်းတွေငါဝေဒနာပြင်းထန်လို့နည်းနည်းလေးတော့တက်တာကိုရအောင်ဝေဒနာလေးကိုမျှပြီးတော့ယူကြစမ်းပါလို့ပေးလို့ရတာလားတဲ့။မရဘူး။ကိုလူတွေကလည်းရှင်းလို့နည်းနည်းလေးတက်တာကိုဝေမျှပြီးတော့ယူရလို့ဆိုလို့ယူလို့ဟောရတာ။ပါပါဘုရားယူတော့ယူနေတော့ဒီစကားလေးကယူယူနေငါလူတိုင်းနဲ့ပြစ်ပါလေသို့တော့ပြိတ္တပေါင်းတော်ဟောလို့ရှူးရှူးနဲ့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 တွင်းပြီးကိုလိုတယ်ဟုတ်လားဒီစကားလေးကိုတိတိကျကျစဉ်းစားစီလောကကြီးမှာကိုဖြစ်ရင်ကိုခံရမှာပါပါဘုရားပြိတ္တဒီဘာနဲ့လဲဘာနဲ့လို့ကိုဖြစ်ရင်ကိုခံရတာသူဖြစ်ရင်သူခံရတာတစ်ယောက်နဲ့တစ်ယောက်ဘာမှဒီကတ္တဆက်ဆက်ကိုမရှိဘူးဒါပေမဲ့လူတွေကညံနေတဲ့အခါကျရင်တရားကိုတရားသိအားကိုးလို့ရတယ်လို့ထင်ပြီးတော့တရားကိုတရားသိပြီးတော့အားပြုပြီးတော့နေရတာဆွေမျိုးတန်ရုံချင်းအပေါင်းအသင်းတန်ရုံချင်းသာသမီတန်ရုံချင်းဟာဒါလေးကိုအားပြုပြီးတော့နေရတာတကယ်ရှင်းရှင်းဘယ်သူ့ကိုမှမယူအားကိုးလို့မရဘူးကိုဖြစ်ရင်ကိုခံရတာရှိတယ်နော်အဲ့ဒါကနာရင်းနဲ့ရှိသေးတယ်နော်အဲ့ဒီနာရင်းကနှိမ့်ချက်ပြီးတော့ပြန်ရတော့ပဲဆိုတော့လည်းဒီလိုမျက်ငယ်လေးနဲ့ကိုပြက်တာကိုကိုရှင်းရဒီကုမာနေနေဝိုင်းပြီးရရှင်းမအောင်လို့ပြောလို့မရဘူးရှင်းလဲရှင်းပြလို့လည်းမရပါဘူး
ตนานั้นโลชินโลกุกุกุญีโลไม่ได้โกเลยตัวตนานั้นโลชินโลกุญีชินปรีเมโลตบาวะกูก็กุญีโลไม่ได้ชาเลยโลชินเลยเนี่ยอโปยันนี่ตะเข้มาปาลาดิเอาได้ไงมาเนี่ยตะเข้อิจิตะเข้ปรีเนี่ยตุ่ยน่ะกูผิดเองกูขันนะกูไม่ก้าวน่ะโลกูไม่ก้าวเนี่ยบวชกูจอกกันปะจูตั้งไหนมาเลยเอ๊ะตําเนี่ยเจี้ยมา တကယ်တကောင်ကျက်တည့်နဲ့အချင်းချင်းဆန်းဆန်းသွားနေကြတာဟုတ်လားကိုကောင်းလာလို့လည်းကိုရှာမယ်ကိုမကောင်းလာလို့လည်းကိုခံမယ်တယောက်ကိုတယောက်ဝန်ဆွတ်လို့ရတဲ့ကိစ္စမျိုးဒီမှာနေနေလေးဟုတ်ရဲ့လားတကယ်ပညာဒါကြောင့်ဆောင်းရှောက်သူမယ်ကိုရမယ်အာကိုရအောင်မရှိဘူးခန္ဓာကိုယ်ကြီးမှာမြတ်စွာဘုရားဒီအာကိုရတရားဒီအာကိုရသံဃာဒီအာကိုရလို့ပြည့်စုံစီဖြစ်အခုဆိုလိုတာကအဲ့ဒီလေးကိုပြောနေတာမဟုတ် ဒီခန္ဓာကိုယ်ကြီးတကယ်ဖောက်ပြန်လာပြီဆိုရင်ဘုရားမှာကျင့်နေတာမဟုတ်ဘုရားကတန်းနေမှာလားတန်းနေတယ်ဒါဖြင့်ဘုရားတရားတန်ခါကိုဘာဖြစ်ဆက်နေတယ်ပြီးတော့အာဟုနေရတယ်ဘုရားတရားတန်ခါကိုလောကကြီးကိုဆောင်ရှောက်နေတယ်ဘာဖြစ်ဆက်နေကျိုးတဲ့လေးကိုမေးရမှရှိဘူးလားရှိပါရဲ့ဆင်းရဲရတော့အေးအဲ့ဒီအာဟုရမဲ့ကိုမကောင်းတဲ့လောကကြီးတွေကနေပြီးတော့လွတ်မြောက်အောင်လုပ်ပေးနိုင်တဲ့အစွမ်
ဘုရားတရားတန်ကိုအားကိုးရတာအားကိုးရမဟုတ်တဲ့လောကကြီးတွေကနေတွတ်ပြောက်ဖို့အတွက်အားကိုးရဆိုလိုတာဒါကြီးကတော့ဘာမှအားကိုးရမှာရှိဘူးနေတကယ်ကြီးမှာတော့ဘောပေါက်တာအားကိုးရမရှိဘူးဆိုတာခုခဏကိုကြီးရဲ့မှာအားကိုးရမရှိဘူးကိုယ်ဧကတန်ရှိတဲ့ခန္ဓာကိုယ်ကြီးကမှာအားကိုးရမရှိဘူးဆိုရင်တောင်းဝင်းကြီးမှာအားကိုးရရဘုံမှာမရှိနိုင်ဉာဏ်ကြီးလို့လည်းနော် ဒါကြောင့်အာဟုယမရှိဘူးဆိုရင်စောင့်ရှောက်မဲ့သူမရှိဘူးဆိုတာကိုသဘောပေါက်ပြီးတော့အာဟုယအစ်အမှန်ယေရမန်ကတုံးမှာကိုအာဟုပြီးတော့အာဟုယမရှိတဲ့ဒီလောကကြီးကလည်းလွတ်မြောက်အောင်ကြိုးစားဖို့အတွက်ငါယဟန်ဖြစ်ခဲ့တာဒါတော့ဘုရားကဒီစကားလေးကတုံးကိုကပ်ပြီးတော့မှတ်ရမယ်နော်ခန္ဓာကိုယ်ကြီးကအာဟုယမရှိဘူးသို့တော့ယေရမန်ကတုံးမှာကိုအာဟုပြီးတော့အာဟုယမရှိတဲ့ဒီခန္ဓာလောကကလည်းလွတ
ဒီမှာတောက်ပြီးတော့မရှိနေတဲ့ပြည့်စုံတာရှိတယ်ဟုတ်လားဒါကြောင့်ဒုတိယဓမ္မဒေသနှစ်ရှိတယ်နော်ဒီအဲ့ဒါဒုတိယတော့ဒီလိုမျိုးစဉ်းစားပြီးတော့အာဟုယံရှိရဲ့လောကကြီးကနေလွတ်မြောက်အောင်သူကျိုးစားမယ်စဉ်းစားရတယ်ဒီလည်းဒုတိယဓမ္မဒေသနောက်တတိယဓမ္မဒေသအတကောလောကောသမ္ပဗဟယကမဏီယ လောကောလောကကြီးကတော့ကိုယ်ပိုင်ဥစ္စာကိုပြီးမရှိပါသေးတယ်ကောဘာသာအလုံးစုံဘုရားရဲ့ပြည့်စုံရင်ကမဏီကသွားကြရတယ်တတဝါရေးကြီးမာရကကိုယ်ပိုင်ဥစ္စာမရှိပါဆော့ဘွားသွားရမှာပါတယ်ကအဲ့ဒီလိုကျတော့မင်းကြီးကငါမှလည်းမြေပေါ်မြေအောင်ပြတ်နံထားတဲ့ပစ္စည်းရှိတက်ရှိတက်လက်ပစ္စည်းများရှိတယ်အဲ့ဒါငါပိုင်တာဘောငါတဲ့ကလူပေးနေရပေးငါတဲ့ကလူသုံးရတယ်လို့သုံးရတယ် เออล่ะบ้าจักกูไปอุษาไม่ชีรู้เจอเลยตะไกรที่ไปมาแล้วเนี่ยกูแค่จะรู้ลบไปไม่ชีเนี่ยปิสิริชีได้บ่ล่ะกูเดตนาเราก็ไม่รู้เจอเลยกูไปอุษาไม่ชีรู้รู้เจอเลยบ้าสุดแล้วลีเต็นเนี่ยเจอล่ะเนี่ยเจตนาเราสิอปอยังนี่เจอล่ะบ่เข้าล่ะตะกาก็เลยไปเนี่ยสุดแล้วปิสิริตะเกษิเนี่ยอบายมาเนาะกูสิมาคันไว้รู้ช้าอยู่เนี่ยนี่ ชุบิบาลิโกปายะติชิยามะตะติกะสัพพะนิยะมะชิเนี่ยไกลมายเนี่ยบะเตงีมาโกะมะปายเนี่ยเนาะอีเอ้อล่ะโหระทะปาละก็ไม่รู้เมงเลยสุดะกาจีเนี่ยเป็ดมาติชิติชิเนี่ยเต็มไปเนี่ยรู้เต็มสุดเลยเอ็มตะติชิมาเต็มกว่าดาใบนั้นรู้ป่วยลงจีติเนี่ยช้าแน่มาดีปิสิริเนี่ยเต็มเสร็จไปแล้วปายเนี่ยได้ปิสิริเต็มเนี่ยช้ามาเต็มเนี่ยสุรุขึ้นมา เอ้ยแต่ตีนี้น่ะมาเนาะบ่ป่ายတော့กูรู้สู้ล่ะสู้ล่ะก็ป่ายเลยสู้ยินถาวรป่ายมาโหดล่ะอกูอ่ะอไคอัตตะนี้นี่เอ้ยแต่มาแล้วเนาะอไคอัตตะนี้อไคอัตตะนี้ถาวรป่ายมาโหดเนาะถาวรก็น่ะกูป่าแม่เนี่ยป่ายแม่เนี่ยสู้ล่ะกูเลิกทาได้กองกูบ่กองปุติดาเนี่ยตะเกษิญจิตกูน่ะมีนะชื่อ
ပါမဲ့အရာပိုင်မဲ့အရာဆိုတာကကိုယ်လောက်တာတယ်ကောင်းမှုမကောင်းမှုတည်တာတယ်တကယ်ရှင်းရှင်းကိုယ်တော်မှာအမြင်နဲ့ရှိရတာကိုရှာဖို့တာလည်းသိရှိရဆိုတာကိုယ်တော်မှာအမြင်နဲ့မရှိဘူးအချင်းတစ်ခုအတွင်းမှာပဲကိုမပိုင်ဘူးဆိုတာအချင်းကြီးဖြစ်သွားနိုင်လို့လားဖြစ်သွားနိုင်တယ်ဒါကြောင့်အဲ့ဒါကိုရှင်းရှင်းပြီးတော့ကိုယ်ပိုင်ဥစ္စာမရှိပါဆုံးခွာသွားရမှာလားဒါပြောတာဟုတ်လားဒီကိစ္စကဒီ
ตุลาองค์เนี่ยที่อยู่ตัวคู่ไปที่ชี้เนี่ยอะเมียที่สุมิโกตาลาเราอาภูบีเนี่ยบลุเตโนล่ะบลุเตเนี่ยหุล่ะที่ได้จากตัจจิยะธรรมุจิตะสิ้นละเนี่ยเข้าไปเนาะในใบเนี่ยเอ๊ะคือเนาะล่ะที่ธรรมุจิตะตุมิโกเนาะอี้เนาะในเปียวเลยครับพี่รู้สึกสะดุ้งถ้าธรรมุจิตะก็เนเนนี่เปียวเฉยเลยหุล่ะที่ธรรมุจิตะมันบ้าไปกว่านี้เนี่ยตุมาไปกว่านี้ ปูนาเตโตมองเห็นปูดูดูเมียวานะคะสังชาตุเมโกยังเมอาเมหาสีนะคะที่เรียกว่าเนี่ยโกบายอุษาไม่ใช่ว่าสองความตัวอย่างมาบ้างนะคะเส้นทางเนี่ยดีกว่าพวกเราที่เราส่งสุดท้ายจะมุ่งที่ตัดปูนาโลกอันดีกว่าธรรมดาโต แล้วก็โลกอันนี้ปูนอเนี่ยอยู่แล้วอยู่ในวันนี้อันนี้ก็ตอนโลกที่เอาไว้อยู่ยังไม่เห็นเงี้ยเลยที่จะดีเลยก็ตนาดาโตอุษาณสีขันยาโบราณเมื่อเดือนลุกสองเดือนใหญ่ตนาเยจีโรมิจโนมิรุดาบีอุษาณสีขันยาโบเป็นยุโรปในใจเลยโลกอันนี้การมาดูสิ่งนี้ผมว่า ที่นี่เนี่ยสุราเป็นรองมาใช่รู้เลยสุราเป็นเมียนะใช่ที่ไหนล่ะที่ไหนย้อมเมียเลยแต่ว่าไม่ใช่เมียเนี่ยเมียเนี่ยลูชันน่ะใครสี่อย่างกูจุลุนิจายาเลยย้อมสุนิจายาเลยยันสี่นิจายาเลยที่ไหนล่ะที่ไหนเอร่าลูชันน่ะเป็นลูชันน่ะยังใครสี่ยังกูตานี่ดูเมียเนี่ยดูเหมือนสุรุษี ดูอันเดียวที่เขาชี้เนี่ยเราเกี่ยวกับปัญหาเนี่ยนั่นเองเราเสนาปีเนี่ยแต่เมื่อไรนี่เราลูกศรนาท่านอย่างเราดูแบบชีวิตบูรุษที่เราเลี้ยงศรนาเนี่ยนี่แหละศรนาเนี่ยคือการมาดูจริงๆคุณบอกว่าชาติไหนเนี่ยชีวิตนี้มันเอาเปลี่ยนได้เป็นเราชี้ชะตาไม่รู้ชีวิตของเมื่อไหร่ลูกศรนาเลี้ยงใครนั่นเองเราสองเจ็ดเป็นเจ็ดเนี่ยชีวิตของเรา นางโมกุลชิงกุมารุที่รู้แบบชีวิตคนเดียวเท่านั้นแต่เราไม่ใช่เนื้อชิงกุลเนื้อจีนจะมาบุรุษปาลีหรือมาคนนั้นที่รู้ชีวิตแต่เราปาลีสุดโอปานีวังปชินันดัมยันตัดดามานันตันเดรันอันใดเช่นนิวะกามิตุอันเดกอกุรุติวันตันอิมันจะต้องวิ่งมาอย่างเจ้าของเมกิลาชาลีถ้าเรื่องเรื่องนี้เราต้องมีสิ่งที่พอพอเยอะจริงเนาะ ปุพานิยวะปสินันดัมยันตัตตะมานะตันเจรันอันเดกินิวะกามิตุอันเดกอกุรุติวันตันปาโยนิสุตปุพานิกามะโกอายุริหูโตปันโนปสินันโตปสินันโตนิวะยุยเฉสิเจติเจมาเป็นเลยอันเดกินิวะกามิตุ ปุพานิยวะปสินันตัมยาตัตตะมานะตันเนรัมยาตัตตะมานะตันมยาดีดีโอตัมดะยาดีดีโอตุเอตาลอนสวากันยีโรสิชีเนตองอันเดกินิวะกามิตุกามิตุกามะอายุนุนะอันเดกินิวะมยองเยมเด่นเด่นดีดีดาเนเจตองเนรัมตะวะโกอันเดโกติเนไมติ วันนั้นมีเยอะดูกูรู้ดีอยู่ในบีอีเขาเรียกว่าอะไรมาตีเมนส์ตะเกียงสิ่งที่เราตีเมนส์เราดีขนาดนั้นว่าเราเจอแล้วปะตัวเมนส์เราเนี่ยเป็นสามปีเราเจอตีเมนส์อะไรตั้งแต่วันนี้ตู้รู้เลยตั้งแต่เลิกเลยแต่รู้เลิกเลยเวลาเราเชื่อมาเลิกเลยใช่ปะตั้งแต่วันนี้ตัวเราตัวเราเนี่ยสอนอะไรอาจารย์จบยังไงกามะอายุนี้อยู่ต่อไปเนี่ย
ကိုယ်ကြိုက်ရကြိုက်ရရွေးချယ်နေခြင်းမှာတင်းနေမှာပုံပေါ်တယ်။ဟုတ်တယ်ခင်ဗျာ။ကာမအာယုန်တွေကိုယ်ကြိုက်ရကိုယ်ကြိုက်ရရွေးနေတာကိုယ်ကမှတ်လို့ရှင်တို့မင်းတို့ကလည်းရွေးခဲ့တာပဲ။ဒီနေ့လည်းရွေးရတယ်။အရှင်ကအရှင်ရဲ့အမြဲတမ်းစိတ်ကလေးကအာယုန်တွေကိုမလုပ်ဘူးလို့ရွေးချယ်တယ်။ကောင်းလို့ရတာမလုပ်ဘူးလို့ရွေးချယ်တယ်။အဲ့ဒါကိုစဉ်းစားကြည့်ရမှာ။ဒီအဲ့ဒါလို
ကိုပြန်လေးရွှဲပါနဲ့ဟိုအကျန့်ဖက်သမားကတရားခံနေတဲ့ကနေစိတ်ကြတရားကိုဖြစ်တတ်လိုက်တယ်လို့မျိုးပေါ့ဟုတ်လားအေးဒီတတဝါတွေကကာမအာရုံစိုက်ရံဟိုပန်းကူးတဲ့လူတွေနဲ့ဆောင်ရတာဥပမာပေးတာပန်းကူးတဲ့လူကအခုပန်းလေးကလည်းဒီပန်းလေးကလည်းစိတ်ကပန်းကိုဘာလို့ပါလဲရွှေပြီးတော့သူ့ခိုးမှာခုတကမှလူကြီးနေလူတွေကပန်းကူးသမားတွေနဲ့ကိုစိုက်ရံအာရုံလေးကိုရွှေပြီးတော့ဘာလို့နေလဲခိုးနေတာ အဲ့ဒါအမြဲတမ်းရွေးချယ်နေခြင်းရွေးချယ်လို့ပြီးပြီလို့ရှိတာအဲ့ဒီရွေးချယ်နေခြင်းမှာပဲသင်္မင်းလိုက်တာသူ့ကြိုက်တယ်လို့သူ့အလိုတိုင်းလုပ်လိုက်ခြင်းမျက်စိနဲ့မြင်နေနော်အေးပြီးတော့ဗျာတတဗျာတတမန္တကမယံလေးဒီကိုတောင်းတာယာကြီးဒီကိုတွေ့တာတော့ဆွာကဲ့ရင်တော့စေရှိ၍နေတော့ပြန်တဲ့တတဝါနဲ့တတဝါတိုင်းမှာအဲ့ဒါလိုကဲ့ရင်နေတဲ့ကံမှာပဲသိပါနေ ဟုတ်ရဲ့လားအေးကာမေတုကာမဂုဏ်အာယုန်တို့၌အတိတ်ခြင်းမြေဝရောင်ရင်းသင်္နေခြင်းမရှိသေးဒီသာလည်းဖြစ်သောနရံတတ္တဝါဟုအတ္တကောတိမေမတ်တိဝတံမိမိရဲ့အလိုတိုင်းကုလို့တည်ပြုလို့ရည်နေပါသည်ခံစားလို့အားမရသေးခြင်းရှာဖွေလို့အားမရသေးခြင်းမရောင်ရင်းသေးခြင်းမှာပဲသင်္နေကသူ့အလိုဆန္ဒတိုင်းလုပ်သွားတယ်အဲ့ဒီနေရာမှာ မယောင်ရင်းလေးမျိုးကျန်တဲ့နေရာမှာမျောထားတယ်။နော်ဒီကကြီးမှိုင်ပြန်။တတဝါတွေကမယောင်ရင်းရဘူးလေ။ဘလို့မယောင်ရင်းတာလဲဆိုတော့ရှာဖွေတဲ့နေရာမှာလည်းမယောင်ရင်းဘူး။ရှာလို့အားရတယ်လို့မရှိဘူး။ဉာဏ်ရရှိမှမင်းချပြီးတော့မာကြီးကတော့ကောင်းကောင်းမလုပ်နိုင်လို့ရှင်အရင်အနေနဲ့ဘလို့လုပ်မယ်ဘလို့ရှာမယ်တတ်တတ်လုံးရှာဖို့ပဲစဉ်းစားနေတာ။ရှာလို့အားရတယ်လို့ရှိတာ။ရှိပါဘူး။ရှာဖွေလို့လေ မရှောင်ရဲဘူးရှာတော့ရှာအဲ့ဒီရခြင်းနဲ့လည်းမရှောင်ရဲဘူးဘယ်တော့မှရရသိမ့်ပိုင်မှာပဲနော်ရရတာရောင်ရဲတယ်လို့ရှိတာရှိပါဘူးငါမှငါမှလို့လုပ်ရတာကိုရောင်ရဲတယ်လို့ရှိတာရှိပါဘူးရှာကိုရေးမှလည်းမရောင်ရဲဘူးရယူခြင်းမှလည်းမရောင်ရဲဘူးရထားပြီးတော့သုံးဆောင်ရတာလည်းရှိတယ်နော်အဲ့ဒီသုံးဆောင်ရတာကိုရောင်ရဲတယ်မရောင်ရဲဘူးသုံးဆောင်နေမှာပဲသုံးဆောင်ပြီးရင် သုံးဆောင်နေမှာလို့ကြည်ပြင်းကြည်ပဲချမ်းပြင်းချမ်းတယ်ဟုတ်လားသုံးဆောင်နေနေရာမှာလည်းမရောင်ရင်းဘူးပြီးတော့သုံးပြီးသိရှိထားတဲ့နေရာမှာလည်းမရောင်ရင်းဘူးဘယ်လိုကြတော့သုံးရအောင်ဘယ်လိုကြတော့သုံးချရအောင်ဆိုပြီးတော့အရင်နဲ့သုံးချသိထားတာမရှိဘူးလားအဲ့ဒါလိုသိရတာကိုရောင်ရဲတယ်လို့ရှိတာရှိလေးမျိုးနော်ရှာရလားမရောင်ရင်းရှာရလားမရောင်ရင်းသုံးရလားမရောင်ရင်းဘူးသိရလား အဲ့ဒီမယောင်ရင်းတရားလေးမျိုးကြီးရှိနေသေးပါမယ်ပြင်းနေမှာခေါ်သွားတာတေးသွားတဲ့တတ္တဝါတိုင်းတတ္တဝါတိုင်းဟာအဲ့ဒီအခြေအနေလေးထဲမှာပဲတေးသွားကြတာနေလို့အားမရသေးခင်မယောင်ရင်းခင်မှာပဲတေးသွားကြတာဒီကနေ့ကိုအရှင်တို့မြတ်စွာဘုရားကဒီလိုအကြောင်းပြောတာလဲဆိုတော့ဒီတဘောင်တဘောင်တို့ရောများများကြားလို့ပါလေဗျာဟိုမာလာပါဠိတတ်သားဆိုတာလေ นัตตมีเนี่ยมาตุ้งก็ปั้นนี่ขึ้นไปแล้วเส้นเย็นไปนี่จ้ะไอ้นี่มาปั้นเนี่ยมาปั้นขึ้นนี่เนี่ยนัตตมีเนี่ยก็ยุติเนี่ยสุติเนี่ยจําไปแล้วดูลาขึ้นล่ะดูลาขึ้นแล้วตัวก็สาธิตระเนี่ยจ้ะมาลาบาลีนัตตาจีนี่ก็ติเนี่ยน่ะติเนี่ยไอ้นัตตาจีนี่ตุ้งเนี่ยโนเนี่ยถ้าอย่างปิดได้แต่เฉยๆซะไปแล้วตุ้งๆก็ไม่ขึ้นกูก็ไม่ขึ้นดันขึ้นดันดีเป็นห้องนี่กูยกไปให้สิสุจ้ะไปกันดูแล้วก็ติมาอ
ဒီကနေ့ပြီးတာလို့နာမည်ပေးတာကြားလို့ရပါလားအေးအဲ့ဒါကအဲ့ဒီလူတမီးကအိမ်တော်ရသားများကြံပြီးတော့ပါလေးရောက်ရှာတယ်အဲ့ဒီတန်းလေးရောက်ရင်းနေတဲ့သူတွေဆိုတော့မဖြစ်မှာပေါ့တေးပါနော်တေးတော့သူမြတ်မျိုးတွေမာလာပါရီနာသားကြီးကိုပဲကောင်းမှုတွေကလည်းအများကြီးရှိတာဆိုတော့အဲ့ဒီကိုပြန်ရပါလားနော်ကျန်ရောက်တော့လက်သားကြီးကမေးတယ်
ไม่ใช่ว่าจับไปเรียนว่าเนาะอ้าวเนี่ยก็ไม่รู้ไงมันจะกาละเนาะกว่าช้าเลยวิปิยอกตัวน่ะตาลีอยู่เนาะช้าดิอ่าเนี่ยหน้านี่ล่ะบ่วิปิก็ตะตะไม่รู้ตะตะไม่เตียนชื่อดาเมยเนี่ยดูดิฮะตะตะนี่ล่ะดูดิสุดแล้วตะเกกูไปเทเกียแล้วเนี่ยคือกองหมู่นี่ชื่อมาชื่อมาชื่อมาสุดพี่แล้วเปียนๆเนี่ยอยู่มาเยเนี่ยตะตาดิก็ไม่มีเมยเนาะตะตะ ไม่รู้นะตะบี้ก็บาเปลี่ยนด้วยเลยเพราะเราก็อยากมาเลยลูกนี่ก็ดิไม่ติดอยู่แต่ตัดตัวอะไรเนี่ยนี่ญาติเนี่ยนะไอ้ไก่ปัญญาเราเข้าล่ะไม่ติดญาติเราไม่ตัดตัวอะไรได้นี่ญาติเนี่ยนะบล็อกที่ชูได้คือไอ้ดีเจเนี่ยกูเนี่ยไม่ใช่ไอ้เจเนี่ยกูเนี่ยเลยทําไมไม่เข้าล่ะเนาะตะเย็ดตะคาตะคาเลยสร้างไม่ได้หรอกเข้าดูเข้าล่ะ เอออะไรโดนตะบี้ก็เปลี่ยนแล้วมาลามานี่ก็อ้าอ้อมเลยเนี่ยตึกจอกเสียก็มาเลยเนี่ยตุ้มดิดีล็อกเนี่ยๆสั่นๆตีอ่ะไปอาชีพนี้โหยินซ้ายเนี่ยมามาตีมาไม่แยกกันดีโหลนี่ไงเนี่ยอ้าอ้อเสียก็มาเลยตะมาตะบี้ก็ผิดดิไอ้นี่มาญาณโหลนี่ก็นอกเนี่ยก็สงสารตัวแล้วไอ้อยู่ตะบี้ก็ไม่ใช่หรอกกูดิไอ้นี่มาเสียบอกมาสงสารไปดูแล้วไม่ใช่เปลี่ยนแล้วดูแล้วไม่ใช่ ที่ยุทธวิธีการที่ยุทธวิธีการเทิดพระเดียร์บ้างยานุรีก็ไม่ยอมรับอาชีพยันตีตัวนี้เอริมาญาณุรีก็เนื้อส่วนยานุรีแก่เช่นเป็นเช่นนี้ปฏิบูชิกาลุกมีญาณเลยเอริมีความรู้นี้ตีตัวนี้เพียงยอมรับเนี่ยเอเดตุเรียนห้องปีเพียงยอมรับเลยเอริมาเนื้อส่วนยานุรีก็เสร็จเสร็จเลยปัตตวะเลยเนี่ยทุกที่เช่นดูเรียนก็ว่าสุดละบาหมาจานะหก บางมาจ้าเลยไม่รู้แต่ตัวเลยคู่ตัวกองเกี่ยวมาสงครามเป็นชีวิตเนี่ยรู้เลยไม่ใช่ที่อยู่ตรงนี้ก็ที่ตรงนี้ที่เด็ดที่แค่เรื่องอยู่ตรงนี้ก็ติดอยู่กับเราเนี่ยก็นะยานุรีก็ไม่ยอมรับอาชีพยันตีตัวนี้เอริมาญาณุรีก็เนื้อส่วนยานุรีแก่เช่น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 เ
ရှိတယ်ဘုရားဒါကလည်းတွေ့တယ်ဘုရားအလိုဆန္ဒရဲ့ခြင်းပြောင်းပြတာဖြစ်တယ်ဆိုတာကိုနားလည်ပြီးတော့တို့အသိဉာဏ်ရှိတဲ့ဘုရားဒါကလည်းတွေ့တယ်ဘုရားအလိုဆန္ဒရဲ့ခိုင်းတာတွေကိုလုပ်ရင်းနဲ့တန်ဖိုးရှိတဲ့အချိန်ကြီးကုန်မယ်ဆိုရင်တော့ချင်းကုန်ရမှာမနှပ်ပါဘူးလို့စဉ်းစားတယ်ဘုရားစဉ်းစားတယ်ဘုရားကိုရိုးစီးပွားအဆက်အမှန်ကိုရှာဖွေရင်းနဲ့လည်းအချိန်ကုန်တဲ့နေလို့
ရှားဖို့ကြီးလုံနေတော့အလုပ်ကြီးမြင့်မြတ်တဲ့ဘဝနဲ့ထိုက်တန်တဲ့အလုပ်ကိုကြိုးလို့မရပါဘူးဒီဘဝကြီးကတိတ်ပြီးတော့ကြီးကျယ်မြင့်မြတ်တဲ့အတွက်ကြောင့်ရှားတဲ့အလုပ်ကလေးလုပ်ရမြတ်နေတော့အဲ့ဒီအလုပ်နဲ့ဘဝနဲ့မထိုက်တန်တော့သိရတယ်ဟုတ်ရဲ့လားဟိုတိတ်ပြီးတော့ကြီးကျယ်တဲ့ဟိုပတ်မောက်ခါကြီးကြီးရောက်မှာဟိုဓမ္မစီနေတဲ့အမိုက်ကျုံးတဲ့အလုပ်လောက်ကိုလုပ်န
ตัวเราก็ตึกเย็นๆแต่ด้วยเนาะตึกเย็นๆน่ะเนี่ยนะคือบอกว่าใช่ๆไอ้ตัวเราเนี่ยนะครับรู้สึกดูน่ะผิดไปดีเนาะผิดท่องผิดเพลงรู้ผิดตามมาอยู่ๆไม่เข้าตําแหน่งอ่ะลุ่มๆอย่างลุ่มๆจังหูนี้มันนั้นมันญ่อมจ้างไหนเลยการอารมณ์นี้เนี่ยสู้มาหูชาไปเนี่ยดูผิดเนี่ยแล้วอย่างอยู่ๆดูไม่เข้าปุ๊เนาะ ဒါကမှမဟုတ်ဒီလိုဘဝမှာယူယူဘဝမဟုတ်ဟုတ်လားယူယူလူမဟုတ်တဲ့အတွက်ကြောင့်ယူယူအလုံးလောက်နေတော့ဒီဘဝကြီးအထိုက်အကျန်လေးဘလို့ပဲရှာနေရှာနေရှင်းမလဲမဟုတ်ပါဘူးဟုတ်လားဒီနေ့ကဒါလေးကပတ်သက်ပြီးတော့ယေရှုဘုရားတက္ကသုတ်တန်ဆိုပြီးတော့ဆွေတော်မျိုးတော်ဒီကိုရောက်တယ်တက္ကတိုင်းမှာကျွန်တော်တက္ကကြီးဒီမှာညံညံမေးနေရှင်ဘုရားကတက္ကကြီးကိုဥပုံနေတဲ့ဥပုံဆောင်ရတယ်လားလို့
เป็นตัวอะไรเป็นยินดีกูต้องไปเนี่ยยินดีปุ๊กกะเส้นเส้นเลยที่ชิบมาเนี่ยเองเนี่ยแต่ข้าจะเลยมาอุ้งส่องเลยสิว่าเป็นตัวว่าฉันไม่โดนเลยสิว่าแล้วส่วนใหญ่เป็นยังไงเนาะไอ้เรื่องเป็นยังไงเนี่ยส่วนใหญ่เราไม่ใช่เลยสิว่าแต่การที่เราไม่เข้าใจเสียเสียเราเนี่ยส่วนใหญ่เราไม่ไปเราส่วนใหญ่เราเลี้ยงกูอ้ามกูไปเนาะพิสิทธิ์เลยเสียไม่สุดยอดมาสุดเลยแต่ยังกูอัตยาเดียดูบุอัตยาจะท้อเช้า อะไรนี่อะไรนี่อะไรก็แล้วแต่เราเชื่อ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 ไปเนาะเป็นอะไรกันพิสิทธิ์ยาที่สิ่งอะไรสุดยอดมาสุดพิสิทธิ์ยาเนาะไอ้เราชนะเกี่ยวอะไรพวกกูมาชนะตุ๊กขาดีตั้งแต่คนเดียวเราทำงานอยู่ยาวมาไม่ยาวมาไม่ยาวแต่เช่นช่องเย็นมาเย็นลีไม่ยาวเตี้ยไม่ยาวเต็มหน้าไม่ยาว ชาวนาดีตั้งแต่ตั้งนานก็ทำงานดูไม่ใช่กูชาวนาเลยพิสิทธิ์เลยเนี่ยชาวนาไม่ชอบดูเนี่ยตอนเนี้ยพิสิทธิ์ยังไงเนาะเราต้องไม่ได้ยังไงเราต้องไม่ได้กูว่าเราต้องไม่ได้สุดนะวิมานเลยนะเอาละแต่เรื่องความมุ่งมีเราตั้งแต่ลุกเป็นยังไงมันชาวนาเลยพิสิทธิ์เนี่ยชาวนาต้องขาดตั้งนานก็ต้องเจ็ดแต่ทำงานดูไม่ใช่เอาละไอ้ที่มันเรื่องอะไรอ่ะทุกเรื่องมีเราติดงานเลยเตรียมคนนั้นเนี่ยเราเนี่ยจูดามาสุด ไอ้เนาะเชื่อไหมล่ะเจ้าเจ้าเนี่ยมันก็จะมองเนี่ยส่วนใหญ่ที่อ่ะถ้าเชื่อไม่ได้ล่ะก็เป็นเราผู้อาวุโสอยู่ยากเลยเป็นเราถ้าไม่ผมจะส่วนใหญ่ไม่ได้เนาะแต่ยังสร้างวันนี้ชีวิตชีวิตเดียวเนี่ยไม่ใช่เราเลยไม่ใช่บางรู้ตัวเราตอนนั้นเนี่ยดูพิจูนนั่นส่วนด้วยนะแต่ปกติเดือดไอ้สร้างวันนี้เราจูดานี้อยู่เนี่ย ที่เราติดกันก็ว่าเนี่ยใช้กันอยู่เยอะอยู่ยังไงนะเนี่ยดูเยอะสุดเลยว่าเออเราไม่เชื่อมีก็พอแล้วแต่ยังไม่เชื่อไม่ใช่เนาะทารุณะฉันมาบอกยังไงนี่ถ้าอย่างเชื่อรู้เชื่อเด็กคนตาเด็กใครจะได้มาเชื่อมาใช่ไหมที่เป็นเรื่องของพระพุทธเจ้าใช่ไหมเราดูเรื่องนี้เจ้าแม่สิ่งไหนมาบ้าบีมาดูเวลาสั่งมีอยู่เจ้าอะไรมาเอาละแต่ยังตลอดวันนี้ แต่นายเอกลูชานาเอกใครสิยาลูกเอกเนี่ยลูกนี่ใช่ยังนะแต่เราเส้นได้ไปแล้วดูตะขาตะลิลิลองจบเข้าหน้าแต่นายเนี่ยเตี้ยเนี่ยจริงต้องจริงแล้วคือเราบอกไม่ยากดูส่วนส่วนกันเนาะเชื่อไหมสุดท้ายสิ่งที่มันไม่เป็นหัวหน้าไม่เป็นหัวหน้าแต่จำเชื่อรับทราบมาแล้วมีนั่นเป็นนายเอกลูชานาดีไรนี่ดูดูข้าดีเป็นหัวหน้าแต่จำเป็นนายเอกลูชานาเนี่ยเกี่ยวกับ มาดีอย่างจุเกลีแต่นั่นแหละก็รู้ของเจ้าพระบุตรเนี่ยอาจจะหันจุเกลีตัวเราเออเส้นยังยังโยนหลังหมดเนี่ยตัวเราเนี่ยหันหลังตัวบุญสุดเราเออโยนหลังหมดเนี่ยอันนั้นไอ้ดัมบุตรดีกันดีว่าจะตัวบาปชิดเองเนี่ยจะหันจุเกลีดัมบุตรดีกันดีว่าจะเจียชิมจะมีอ่ะไอ้คนเนี่ยไม่มีหัวเดียกันทำดีเสียดีก็พอมาไอ้ดีเดียกันเนี่ยเรียกให้ชุบันแต่ตัวมันเนี่ย
ဝိညာဉ်သိခြင်းရတာရှိတယ်။ဒါကြောင့်သူတော်ကောင်းတရားကိုရှာမိပြီးတော့တကယ်နိဗ္ဗာန်ချမ်းသာကိုရအောင်ရှာနိုင်တဲ့ပုဂ္ဂိုလ်ဒီဒီသားနေတကယ်ချမ်းသာတဲ့ချမ်းသာကိုရကြတဲ့ပုဂ္ဂိုလ်ဒီလို့အဲ့ဒါလို့ပြစ်ချုပ်ကြောက်ကြပြီးတော့ရထပါလာသုတ္တံကိုအဲ့ဒီမှာဒီဟုတ်ချက်ထားတယ်။အဲ့ဒီရထပါလာမရှိပြီးဘေးအရာမှာဒီကလေးရတာလည်းဆိုလို့ရှိရင်သတ္တဗျာနဲ့ဉာဏ်ကျုပ်
ဒီနေ့ရှင်ကတရားရှင်ဝဋ္ဌပါဠိရဲ့အကြောင်းဥစဉ်တရားဟောတာတကယ်တဏှာကြီးနဲ့ဆန္ဒမိတ္တိရှိပါဟုတ်လားဒီဒါကြောင့်ဒီနေ့တရားအနှစ်ချုပ်ကတော့၄မျိုးဟုတ်လားဒီအဲ့ဒီတရား၄မျိုးဘေးကတော့ဆရာတော်ကိုစဉ်းစားပြီးတော့ပူဇင်းနာခြင်းသိခြင်းကလွတ်မြောက်ရည်ပြီးတော့ဘုရားအောင်ကျူးစားနိုင်ရပါစေဟုတ်လား ສອນຊောက်ໂຕແມ່ກູ້ຢ່າງແມ່ລົກະດີນະລົມຍາອອງຈູຊານໃນຍາມວ່າຊິກູໄປອຸສສາບໍ່ຊິແດ່ລົກະດີນະລົມຍາອອງຈູຊານໃນຍາມວ່າຊິອະລູສັນນະຍະໄຊຊີຫມູ່ກະນີ້ລົມຍາອອງຈູຊານໃນຍາມວ່າຊິອະອຸເຊນສັນນະຢູ່ຈင်းແນ່ໂຫມາມີແນ່ລະມະນີດົງກະໂຕຍາລົງດີຈင်းລົມຍາອອງຊິເນາະດະການີ້ຊິ